Tatku wibaku ya mana, nanti apa ni? Ya lo, kita lo baca hotel dia, elu itu dia, kau lah biru itu dia guna ni, enya biru ni, hari kita lo baca itu apa yang mana, terus nalu dia soalnya kita lo baca, objek dia guna biru, soalnya itu jauh mana, ada mampu memilih. อันนี้ยศคือที่ทุกอย่างดีในเนี่ยมีท่าที่เอาไว้ความนั้นที่นี่เราเองที่เราบอกว่าจะคลิปจะไปลงจอจ้าที่เราบอกว่าสุดท้ายท้องท่าปีนั่นแหละจะเอาดูท้องท่าปีนั่นแหละพี่บอกอะไรพี่บอกเจ็ดไปเจ้า คู่เขาทำสามีแล้วเป็นพี่ที่คู่พี่นั่นเลยโอ้จะดูเมียสาวพี่เอาละโอเคว่าโอเคว่าโอเคว่าจะดูเมียสาวพี่เอาละอ่าดูวิมาพี่เด็กมาเดียบมือเนี่ยมาเดียบมือรู้สึกเลยว่าเออเป็นเจ้ามือทำสามีแล้วพี่เลยไอ้เรื่องนี้ดู มาเดียบมือเย่เจ้าหนิเจ้าผีนั่นละไอ้มาเดียบมือเย่หนิเนาะมาเดียบมือเย่จู้ผีบ้าไปเลยมาเดียบมือเย่จู้เย่หนิเนาะไหมกับมาเดียบมือเย่เจ้าหนิเนาะมาเดียบมือผีมาเดียบมือเย่เจ้าหนิเนาะมาเดียบมือผีมาเดียบมือเย่จู้หนิ เดี๋ยวผู้ใหญ่เจ้าพิจารณาเจ้าที่วันเดียวผู้ว่าชะตาเลยเนี่ยจะพิจารณาพอทุเรศแล้วเนาะพอทุเรศแล้วนี่เจ้าเดี๋ยวที่จะรู้ว่าสุนันท์ใช่เจ้าสุขเดี๋ยวผู้เนี่ยเจ้าที่เนี่ยจู้เนาะเดี๋ยวผู้เจ้าเจ้าเดี๋ยว มาเดี๋ยวผู้เจ้ามาเดี๋ยวผู้เย่ผู้เย่มาเดี๋ยวผู้เย่จู้เจ้ามาเดี๋ยวผู้เย่เจ้าอย่างพิเศษนะมาเดี๋ยวผู้เชียร์นี่เอาไปด้วยอย่าจะบอกว่าผู้นี้ท่านรู้ปัญญาหรือเปล่าเจ้าหรือเปล่าเนาะเขาที่จะข้าโฮเบียวจ่าอะไรเข้ามาเราอะไรเราเรียกชื่อเองสุดท้ายโฮเบียวไม่ได้เงี้ยเช่นเดียว เราถามว่าเดี๋ยวเราเนี่ยถามว่าเรื่องเชี่ยวเปล่าเลยครับเนาะแต่ที่จะพูดเรื่องผิดเองนั่นเรื่องอะไรครับเนาะเดี๋ยวพูดเรื่องสุดเนี่ยเรื่องว่าเงี้ยเรื่องผิดอะไรเนาะเดี๋ยวพูดเนี่ยเจ้าผิดเนี่ยดีอะไรเนาะเดี๋ยวพูดผิดดีอะไรครับเนาะ เออไอ้มาเดียบุ้ยเจ้าพี่เนี่ยตีอาไม่รู้ดีหรอกเขาจะตีอะไรเออไอ้ดีนี่หาเราเนี่ยมาห้องมันเนี่ยตีก็ได้ทั้งหมดเอาประมาณเนี่ยตีสักอย่างเจ้าว่าสิ่งเราโชคดีก็เลยเราเอาอีกหนาเอาอีกหนาลูกสาวเราตีเนี่ยตีก็ได้ตีเนี่ยตีสุดา นั่นรู้แล้วสิโน่เดี๋ยวผู้ใหญ่เจ้าพี่ตีกันเดี๋ยวรู้แล้วสิเอ็มยูสิเนี่ยถ้าสิโน่มาดีรู้นู้นสิโน่ป้าโน่ตาโม่ฮะมาหน้าเด็กจีอาวิจิตรตาดีนาเมตตาดีริกาทศดาวาไอ้ลูกเบี้ยวเลยโน่ช่วยดูดูนี่ถ้ารู้ว่า ย้อนย้อนตรงนี้อาบิดาฮาลูที่อะไรพวกนี้นะครับอาถ้าอาบิดมาเป็นเช่นนั้นอะไรอย่างเงี้ยนะเนาะแต่เกี่ยวกับอาบิดมาเนี่ยอะไรพวกนี้นะเนาะ
ကျောင်းဆရာမြတ်စွာဘုရားဟောကြားထားခဲ့တဲ့ဓမ္မလို့ဆိုတဲ့ဆရာဟောကြားချက်ထင်းကဓမ္မတွေပါဗျာ။နော်။ဓမ္မ။ဗီဓမ္မစွာမြတ်စွာဘုရားဟောကြားချက်တော်ဆရာတော်တောသောဗျာရဲ့ဟောကြားချက်ကဓမ္မတချို့ပြန်ထားတော့ပြန်ထားတယ်။ဥမာပရိသတ်သောဘကုပဲဒါဆိုပြိမာတွေကိုတွင်တဲ့အခါကျတော့ဘယ်လိုတွင်တော့ဆိုတော့ပြိမာတွေမှာပရိသတ်သောဘတွေ့လိုက်တယ်။ပရိသတ်သောဘဘယ်လိုနားလဲအောင်အဝိဇ္ဇာဟာတဲ့။ဒီခါရဖြစ်တယ်။ဒီခါရကိုတွင်ပါပါဘာဘာဖြစ်အောင်မလုပ်နိုင်ဘူးတဲ့သူဖြစ်ပြသွားတာပြောတယ်ကသင်္ခါရကလည်းအဲဒါကလည်းဝိညာဉ်ကိုဖြစ်စေတယ်လို့သာပြောရမယ်ဆိုတော့သင်္ခါရကလည်းပဲဘယ်သူမှတည်ဆောက်လို့ဖြစ်တာလည်းမဟုတ်ဘူးပဲသူကလည်းဘယ်သူ့ကိုမှတည်ဆောက်နိုင်အားလည်းမရှိဘူးပဲဟုတ်ပြီပြောတယ်ကဆိုတော့ဖြစ်ပြီးဖြစ်တဲ့နေရာမှာပြက်ပေါ့ဗျာအဖြစ်ပြီးဖြစ်တဲ့နေရာမှာပြက်ဆိုတော့အဲဖြစ်တာဘာလို့ဖြစ်တာလဲအဲ့တော့အဝိဇ္ဇာပစ္စယလို့ပြောတာ။အဝိဇ္ဇာဆိုတဲ့ဟာရဲ့ကြီးစုမှုချက်ကြောင့်ဖြစ်တယ်လို့ဘုရားဟောထားတယ်။သင်္ခါရဟာအဝိဇ္ဇာရဲ့ကြီးစုမှုချက်ကြောင့်ဖြစ်တာမဟုတ်ဘူး။ဘာဖြစ်လို့ဆိုတော့သင်္ခါရရဲ့သဘောတရားကြောင့်သင်္ခါရဖြစ်တာလို့ပြောတော့တာပေါ့နော်။ဒါအဘိဓမ္မာရဲ့သုံးသပ်ချက်နဲ့ပြောတဲ့ပြောပေါ့နော်။ဒါတော့ဖြစ်ပြီးပြတ်တာကိုပြောတာ။ဒီလိုစားတော့ဘာရဲ့ဟောလို့ရင်အဲ့ဒီပဲလည်းရောက်တော့ပြန်လာပြီပါလို့ပြောလိုက်တယ်။အဲ့တော့ဒီစားတော့ဘာလဲပြီပါလဲပါပါတာပါပဲ။ဘာလို့ဆိုတော့အဲ့ဒီအဘိဓမ္မာကိုဟောပြောကြတဲ့သူကဗုဒ္ဓဘုရားရဲ့ပထေကြီးတွေပါ။အဲ့ဒီပထေကြီးတွေကနေပြီးတော့သူတို့အဘိဓမ္မာကိုဒီစားတော့လည်းပါလပါရာဘောရောပါတော့အဲဒီစားတော့လည်းပါရာပါတော့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပိယဝိညာဏနဲ့ပါရာပါတော့ဒီဘိဓမ္မာခွန်ချာနဲ့ပါဝိပေကာလို့ဆိုတဲ့ဉာဏ်ရောက်တဲ့ဆရာကလည်းဒီစားဆုံးပါပါခါရဲသမှုညောကူကဘူလူလှဲ့ပြီးတော့လှဲ့ပြီးတော့လှုပ်လိုက်ပါတော့အဲအဲ့လိုမျိုးတွေကြာထားချက်သူတို့လည်းတင်ကြားမှုကမဟုတ်ပါဘူး။ဖတ်ဖတ်ဖူးရုံတော့ပဲရှိတယ်ပြောပါတော့တော့အကုန်ဆောင်မှုကဒီလည်းပဲမရောက်ပါဘူး။ဥစ္စာကကြားကြောင်းနော်။ဥစ္စာကကြားစရာသင်ယူရလည်းပါဘူးပြန်တော့။အဲဓမ္မသင်္ကေတကြားလို့ဝိညာဉ်လို့ဓာတုပ္ပာကြားလို့ဆိုတာဒီမှာခုနှစ်ချက်ရှိရတယ်အားသင်ယူရမှာအဲ့ဒါတွေထားကြံပါတယ်။ဒါရပိုက်ကြံပါတယ်ပဋ္ဌာန်းကြံပါတယ်။အဒီသုံးကြံပဲပတ်သက်မှာမပါတယ်ပြောရစမ်းတော့ဒီထဲမှာဓမ္မသင်္ကေတကြံဆိုတဲ့ဟာလေးတော့သာပဲရသည်။ဘာလို့လဲဆိုတော့ပါဋိကာဆိုတဲ့ဟာလေး။ဒီကပါဋိကာတို့ဒုက္ခပါဋိကာတို့ဆိုတာလေးနေရတာပေါ့ဗျာနော်။နေရတဲ့ဆိုတဲ့ဒီလိုပါတော့တကယ်ကြားလဲနေတော့ပါတယ်ပြောမှလို့ပေါ့နော်အခုနဝိဉာဉ်ကျတော့ဝိဉာဉ်ကျဆိုတော့ဘာလို့လို့ပြောဝိဉာဉ်ကျဆိုတာတကယ်တော့ဓမ္မသင်္ကေတဉာဏ်ရဲ့အခွင့်အရေးအဲဓမ္မသင်္ကေတဉာဏ်ဆိုတာဘာလို့လဲဓမ္မသင်္ကေတဉာဏ်လို့ပြောအောင်ဓမ္မတွေကိုချင်းချုံပြီးတော့ကြားထားတယ်ညာညာပိဋကတ်တော့သုတ္တန်นี่အများကြီးခေါ်ခဲ့တယ်သူရဲ့ဟောကြားချက်ဒီပေါ့နော်ဘဝဟောတာဟောချီမှာဟောတယ်ဝိသလိကဟောတယ်ရာစုမှာဟောတယ်ဒိသုမှာဟောတယ်အသရှိပြန်သူနေရာဒေသတွေမျိုးမျိုးပါသူပြောတယ်ဟောပြောတဲ့အခါမှာလည်းပဲသတ္တဝိတ္တိကြီးကိုဟောတယ်အသရှိပြန်အဲဒါညာတဘာဘာကိုဟောတယ်ဘုရားတရားရောဟောတယ်အဲ့လိုဟောတဲ့ပုဂ္ဂိုလ်ကြီးရဲ့ဟောတဲ့နေရာအဲဤဤတွားတဲ့တူညီတာပါဆရာရဲ့ဟောကြားချက်အဲ့ညီတာပါတဲ့ဘုရားရှင်ညာလည်းထောင်ပေါင်းများစွာရှိတာထောင်ပေါင်းများစွာရှိတော့အဲ့ဓာရီကမြှုပ်လိုက်ပါဘူးသွားမယ်ဓမ္မသင်္ကေ
Ez a ilyen hogy elnevezett a Mári történetnek. A kincsokos fej, Mári jár is, a jól egy jambó, a Madeni Mityán, jó, mondom. Eddig a Madeni Mityán tudod, a Tudja Bánén Zárdú, Nenye Jaure Bodo Kusine. Jaure Bodo Kua. Ode Bono. Ki Kaulu Yi Bari Sewale. Nau Padi Nau Kuali. Kaulu Yi Nau. Bidu Kaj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 i Nau. Hello, Bidu Kavinya, to Tama Kalo. What's your own? Top in my honor. And then what's your own? Your head. I don't think I get up. I see the one. So then I get off. And if you do have a chance, I'm hiding a local. Your head. I'm in a low mammo. Now he got on. ที่ก็ได้เนาะพอมาหมดแล้วหาเลยอยู่ที่ที่ก็รอที่จะหาอยู่นะพูดอ่ะเนาะตัวนั้นน่ะจะหาเลยเออพูดอ่ะนะวะเนาะเออบาร์นี่ลูกหาเลยนะเนี่ยตอนเช้าอ่ะเดี๋ยวนี้แต่อารมณ์เนี่ยเออปาร์ตี้คลิปอ่ะเนาะอารมณ์เนี่ยเออเดี๋ยวว่าเปียนี่ ผมคิดได้ครับว่าผมคิดได้หาไม่ทราบหรอกนะไอ้หลูเนี่ยว่าตอนนี้กันไอ้หลูမျိုးนี้ตรงนี้ผมก็ไม่รู้หรอกว่าว่าเยอะเลยถ้าไม่ดาลีเนี่ยแหละเราจะลาหลูเนี่ยเออเราต้องจ่ายเอาดูถ้าดาลีก็ชอบจับไปจ่ายตัวเนี่ยไอ้ลูกของแม่เนี่ยชอบจับ อ่าเดี๋ยวนี้แม่หาตัวเนี่ยลงล่ะโอเคเอลซีเนี่ยทําไปเลยครับแม่ชอบจับไปใช้ก็ได้ว่าเราอยู่ก็เลยถ้าเล็กมาก็มาอยู่ตัวตั้วมาลงอ่ะรู้ไม่ได้ไหนไปลงอ่ะแต่ก็เอออย่าดูเลยว่าตะแกกูถ้าปัญญาเนี่ยลงอ่ะไอ้ปัญญาจะลงมาอยู่ไม่ชอบจับไปจ้ะ เอาจัดเลยที่บ้านเราเราช่วยเหลือกันสักครั้งเลยไอ้เดี๋ยวแบบนี้จะทำยังไงนะก็จะเราเซฟสุดาลุกเราเรียนหมดนะวินาสุดาลุกวินยาสุดาลุกอะไรตัวเนี้ยดีเนี้ยดีเป็นอะไรบ้างเนาะเนี้ยดีกว่าการจ่ายเนาะว่าว่าดูหมดจ่ายเนาะเออหลวงพี่คุณเลยจะมาเด้งเงินอะไรไอ้เดี๋ยวจะลุกขาเนาะเดี๋ยวเอาได้ละก็นาฬิ ใส่กูใส่เลยเหรอเราบอกที่เด็กกับเนี่ยมาบาลโลเดมาคิดเนี่ยไม่ได้เนาะเจ้าเลยว่าไอ้แท้ๆโดดๆไปตัวหอบอยู่เนาะไอ้เราเยอะมากเลยเนาะถ้าพี่จะมาเนี่ยเนาะคุณเลยเว้ยคุณน่ะวิญญาณเนี่ยมาเป็นเนี่ยมาแล้วเนาะนิสัยมันมาดีมาแล้วเนาะนิสัยมันมาดีมาคุณเลยมาเก่าคุณเป็นเมาหนาละคุณพี่ เมื่อเช้าเราเลี้ยบยาเลยเราเบาหมดแล้วเนาะเอาไปทำบิ๊กแอนด์ทิ้งคาราทิ้งคาราไปเจ้าวิญญาณเนี่ยรูปยาเราเอลุนเลี้ยบยาเออดูว่าเราทิ้งคาราบิ๊กยาเอาวิญญาณเลยยันเลี้ยบยาเนาะเอลุสโรคือนิสัยโนบะก็เบาหมดยาสิเนาะช่วยเลยเนาะมาเราเองเนาะเออที่บิ๊กแอนด์มาแล้วเนาะเลือดเรา เออเอลุเลระบาจุกิปุลุนะครับบ้าเก่งเอาตัวตะคุยตะคุยเนี่ยพิบิจเนี่ยแสดงขนาดเราอารมณ์ไหนมาเลยรู้ว่ามาบ้ามาลุ้นรู้ว่ามาเลยกูบ้ามาพี่เอาลุ้นเลยแต่ว่าตัดดิว่าตะคุยได้ฮะอัตตาตัดดิลุ้นมาชิโอ้เนาะอัตตาตัดดิสาวตุกุตุพี่เอาลุ้นเลย ชิวว่าเนาะเออทุกคนดูพี่เอาลุ้นในเนี่ยตัดดิชิวว่าเนาะเอาไว้ด่าฮะตัวฮะตัวเอาไว้ด่าเราชิวเด็กคาราเลยเว้ยตัวตัดดิ
ာရတော့မဖြစ်ဘူးပေါ့ဗျာเนาะတင်္ခါရဒုက္ခတို့တင်္ခါရပြောင်းမလုပ်နိုင်ဘူးပေါ့เนาะတခါအတ္တနိယသတ္တိလည်းမရှိဘူးအတ္တနိယဆိုတာသူများကိုပြောင်းလုပ်နိုင်တဲ့သတ္တိရှိဘူးဟုတ်ပြီဟောတော့ဒီအဝိဇ္ဇာကတင်္ခါရကိုပြောင်းကြည့်လို့ပြုတယ်တကယ်တော့အဝိဇ္ဇာကတင်္ခါရကိုပြောင်းလုပ်နိုင်တဲ့သတ္တိတင်္ခါရလည်းပဲအဲတင်္ခါရဒုက္ခတို့လည်းတင်္ခါရပြောင်းလို့အတ္တတည်းသူကနေပြီးတော့ဝိညာဉ်ကိုဖြောင်းလုံနိုင်တဲ့တတ္တိလည်းရှိဘူးပေါ့နော်ဟုတ်အတ္တနိယတတ္တိလည်းရှိဘူးပြောရတာနော်ဒါအဘိဓမ္မာရဲ့သွားပါပဲဗျာနော်ဘသောဝတရားလို့ဆိုတာဒီမြတ်ဖြောင်းလို့ဒုက္ခကိုသူဖြောင်းလဲလုံတယ်အဲ့လိုဆိုတော့ဒါအဘိဓမ္မာရဲ့ပါရီနော်ပြီးတော့ပါရီဘောတရားဒါလို့ဆိုရင်တော့ပေါ်လဲသူများဖြစ်အောင်မလုပ်နိုင်ဘူးလို့ရှိရဲ့ဒါလို့ကြည့်ကြည့်ပါတော့နော်ဟိုမှာတခုမှဒီဆောက်ကြီးမှာတိုင်နေရှိတာနည်းရှိဒီဆောက်ကြီးကအဲဒီတိုင်နေဟာအဲသူ့ကိုယ်သူလည်းပဲတိုင်ဖြစ်အောင်မလုပ်နိုင်ဘူးဟုတ်နော်အဲကျောင်းလည်းဖြစ်အောင်လည်းသူမလုပ်နိုင်ဘူးသူပြောပါနော်ပြန်ပါခင်တကယ်တော့သူကနေပြီးတော့တိုင်လုပ်ကြလားတိုင်ဖြစ်နေတောင်းယူပြီးကြလားကျောင်းကိုထားဆောင်တာဟုတ်လားအဲ့လို့ဆိုတော့သူများပြောင်းလဲအလုံးနိုင်ဘူးလို့ဆိုရယ်အတ္တနိယသတိလည်းမရှိဘူးလို့ဆိုတာကြတော့တကယ်လောကနဲ့တော့ใกล้ကြီးပါဟုတ်ကဲ့ပါဟုတ်ကဲ့ဒါကြောင့်သူရတော့ဒီတတိယအဲ့လိုပဲအာဤသာဆင်မပြောရင်တော့ဘောအဲ့အဒုတိယခဏပါသွားပြောနေဆိုပြီးတော့ဗီဒီယိုနဲ့ရှင်းသွားမလားဆိုတဲ့ဟာမျိုးပြောတာကြားလိုက်ရတယ်ပေါ့နော်ညဘက်ဆိုတော့ပြောတာပြောတယ်ဟောသူကလည်းစိတ်ကြည့်အောင်နော်တကယ်တော့တရားဓမ္မတွေဟာတကယ်တော့တရားဓမ္မတွေဟာကိုကြောက်ကျင်တယ်စိတ်မကောင်းဘူးတိတ်မမကောင်းဘူးလို့ဆိုတာဥပမာတစ်ခုပါအာလူတယောက်ဟာအဲသူကတောင်းသူလုပ်တယ်လို့ဆိုရှင်သူလဲတော့သူသိတာပေါ့နော်သူလဲသိတယ်လို့သူမသိအောင်နော်တကယ်သူအသိရဲ့မှာတော့ငါလဲငါကုန်သိနေတာပဲလို့သိဒါပေမဲ့ဘေးကလူတယောက်ကနေတော့မင်းလဲကဘေးကဘယ်နှခုပါတယ်လို့ပြောတယ်အားဘယ်နှခုပါလားပေါ့ဟုတ်တယ်လားနော်ဘယ်ချိုးချစ်တာဘယ်နှချောင်းပါလဲငါဘယ်နှချောင်းပါတာပေါ့ဟုတ်တယ်လားနော်အခုကောက်ပြီးတော့မေးနေတာကမေးဟုတ်နော်အဲမေးလို့ရှင်တော့သူဖြစ်တတ်တာကြီးဖြစ်မှာပေါ့နော်ဟုတ်လို့ဆိုတော့အဲသူလဲကိုတိတယ်လို့ဆိုပါတော့တိနေတာကြာကိုတော့နော်အဲအဲ့လိုမျိုးလိုပဲတကယ်တော့တရားတိတယ်ပြောစပါဗျာဟောကြားထားတယ်ပဋိစ္စသမုပ္ပါဒ်တရားတိတယ်ဆိုရင်အကုန်လုံးတိရလိမ့်မယ်ဗျာနော်အာအဝိဇ္ဇာကိုအဝိဇ္ဇာလို့ပဲတိတယ်ဆိုတော့တိဘူးဗျာနော်အဲ့လိုပဲတင်္ခါရကိုတင်္ခါရလို့ပဲသိတယ်ဆိုတော့မပြီးဘူးဗျာနော်တင်္ခါရကိုတကယ်ပုံညာတင်္ခါရဘယ်လိုနေတယ်အပုံညာတင်္ခါရဘယ်လိုနေတယ်အနေစားတင်္ခါရဘယ်လိုနေတယ်တင်္ခါရသိမှတော့ဒီတင်္ခါရတွေကိုသိရမှာပဲမဟုတ်လားဗျာနော်အဲဒါတွေကိုကိုယ့်ဘာသာကိုယ်တော်စကားသင်ပြီးပြောတတ်တယ်လို့တော့လည်းမရှိဘူးဖြစ်မှာပေါ့နော်အဲမရှိဘူးဖြစ်ရင်လည်းပဲတခုချင်းခောက်မွေးရင်ကတော့အဲ့ဒါတော့ဘာလို့ပေါ့အဲ့ဒါတော့ဘာလို့ပေါ့လို့ဆိုမျိုးလေသူဖြေပါဗျာတော့တိတာဟုတ်ရနော်အဲ့လိုပဲကဲဟုတ်ပြီတင်္ခါရနေပြီးတော့တင်္ခါရပိစီအဝိညာဏလို့ပြောတယ်အဝိညာဏလို့ဆိုတာရပါလေဟုတ်ဩဒါရီယဝိဘတ်တိဟုတ်နော်ဝိဘတ်တိဆိုလို့ရှိရင်ဩဝိဘတ်ဆိုတာဘာလို့ဝိဘတ်ဆိုတာတွေကပြောစင်တော့အနုတ္တိယတွေပေါ့ပြောပါပေါ့နော်အနုတ္တိယဆိုတာဘာတွေကုန်းနဲ့မေးရှင်ဟောခက်ပါလားဗျာတော့တကယ်တော့အနုတ္တိယတွေကဘယ်လိုဖြစ်တာလဲအနုတ္တိယလို့ဆိုတော့ပြောတဲ့ညာနဲ့ပဲအနုတ္တိယရပါလားသူပြောပါတော့အဲ့လိုပဲအဝိဇ္ဇာဆိုတာကတော့ဒီခရရဲ့အကြောင်းဖြစ်တဲ့ဒါကိလေသာတွေပေါ့ဘယ်လိုပြောမှာပါနော်ကိလေသာတွေဆိုတော့ကိလေသာဆိုတာသက္ကလုံးရဲ့အ ਨੇ ကပါတော့ကိလေသာဆိုတဲ့အရာကောင်းတရားအဲ့ဒီမျိုးလောက်ရှိတော့ဘာလို့မေးလို့ရှင်လဲသိရမှာဗျာနော်
ဟုတ်လို့ဆိုတော့အဝိဇ္ဇာကိုတည်နေပြီဆိုတော့အကုန်လုံးတည်ရလိမ့်မယ်ဗျ။အဲအဝိဇ္ဇာကိုတည်တယ်လို့အဲပြောလို့ဆိုရင်တော့လောဘလည်းတည်မယ်ဒေါသလည်းတည်မယ်ဟုတ်ပါတော့ကိလေသာဆိုရင်တော့အဲ့ဒီကိလေသာတွေအကုန်လုံးတည်ရလိမ့်မယ်ဗျ။နော်။အဲ့တော့ဒီတစ်ခါပဋိစ္စသုပ္ပါဟောတဲ့အခါမှာတော့အဝိဇ္ဇာကိုအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်လို့တင်ပါမှာငါမဟုတ်တော့ဘူးနဲ့ဟုတ်နော်။အာအဝိဇ္ဇာနဲ့တွဲခက်ရှင်ရဲ့တရားเทมิวดองရှိတယ်ဆိုတော့เนาะအဲ့လိုမျိုးလိုယူတော့နေပြန်ပြရတယ်တင်္ခါရလည်းပဲတင်္ခါရဆိုတာဟာဘာတွေရှိတယ်ဆိုတော့เนาะတင်္ခါရဆိုတာအလုပ်တွေပဲဒီလိုပြောခဲ့လို့ဟုတ်လားဗျာအဲ့လိုဆိုတော့အဝိဇ္ဇာဆိုတဲ့ဒီကိလေသာကအတိတရားပေါ့เนาะဒီအတိတရားကြောင့်မို့လို့ဘာသူဖြစ်တုံးလို့ဆိုတဲ့ခါကျတင်္ခါရဖြစ်တယ်တင်္ခါရဘယ်လိုဟာတွေတော့မရှိရဲ့အပြောတွေရဲ့ချွတ်ချောင်းမှုတွေအပြုတွေရဲ့ချွတ်ချောင်းမှုတွေအနေတွေရဲ့ချွတ်ချောင်းမှုတွေဒါတွေပြောခဲ့ရတာเนาะအပြောတွေအပြုတွေအနေတွေချွတ်ချော်တယ်လို့ပြောတယ်အဘယ်လိုချွတ်ချော်တော့လို့မျိုးရှိရင်သူကအာယုန်နဲ့အလိုက်အာကိလေသာကကာမကိလေသာဆိုလို့ရှိရင်ဟောကာမကံတွေဖြစ်တယ်ကာမအပြောတွေကာမအပြုတွေကာမအနေတွေဖြစ်တယ်ဟုတ်တော့လားเนาะအဲကိလေသာကယူပါကိလေသာအာယူပါကိလေသာတွေဖြစ်မယ်ဆိုရင်ဟုတ်တော့အဲအဲ့ဒီကိလေသာကြောင့်ဖြစ်တဲ့ကံနေကြဗျာကံနေဖြစ်တဲ့သင်္ခါရတွေကြတာတော့လည်းပဲအဲယူပအယူပအပြောတွေယူပအယူပအပြုမူတွေယူပအယူပအနေထိုင်နေဖြစ်တယ်ဆိုတော့ကာမကံနေယူပကံနေဟောသူပြောတယ်ပေါ့နော်အယူပကံနေနဲ့ဆိုလိုတာတော့သင်္ခါရကိုတာမန်သင်္ခါရလို့လည်းဟုတ်ပဲနဲ့နော်သင်္ခါရဆိုတာတကယ်ကြတော့သံကရပါပဲဗျာနော်ကရာဆိုတာကပြုလုပ်မှုပဲ။အံဆိုတာကလုံလုံမင်းမင်းပေါ့နော်။အဲပြောစင်တော့တကယ်လုံလုံမင်းမင်းဆိုတာပမာဏကအဲပမာဏအတိုင်းလောက်တာမဟုတ်ဘူးနဲ့။ပမာဏအရှိတဲ့ပုံပုံမူမူလို့ရော့ရော့ပေါ့ပေါ့လို့ပေါ့ဗျာ။အဲ့လိုမျိုးဖြစ်တဲ့အပြောမျိုး။အဲ့လိုမျိုးပြောတဲ့အပြုမျိုးအဲ့လိုမျိုးဖြစ်တဲ့အနေမျိုးပေါ့နော်။ဒါဟုတ်ဒီခါရလို့ပြောတယ်အဲဒီတော့ကျွတ်ကအတိဆိုတာကကျွတ်ရဲ့အတိပဲအပြုကကျွတ်တင်ထားရလို့ဆိုတာကျွတ်ရဲ့ပြောဆိုအပြုကိုနေထိုင်နေလို့ဆိုတာဟောလူစီကတ်လာပြီပြောကြတယ်နော်အဝိဇ္ဇာနေပြီးတော့တင်ထားရလို့အဝိဇ္ဇာနဲ့အဝိဇ္ဇာကြောင့်တင်ထားရဖြစ်တယ်တင်ထားရအဝိဇ္ဇာကြောင့်ဖြစ်တယ်နဲ့ကျွတ်ကနေပြီးတော့ဒုံပြောပြီးမနေပဲပေါ့ဗျာနော်တကယ်တော့အဝိဇ္ဇာလို့ဆိုတဲ့ကျွတ်ကကိလေသာရှင်မျိုးတွေကတမျိုးမျိုးကနေပြီးတော့မဖြစ်သေးတော့လို့ရှင်တော့သင်္ခါရလို့ဆိုရဲညွတ်တို့ရဲ့ပြောတွေအပြုတွေနေတွေကိုဖြစ်စီနေတော့အဘဒန်ကိုမြင်ပြီးတော့ပေါ့နော်ခုနအပြောပိုင်းဆိုင်ရာရဲ့အနေထားတွေအပြုပိုင်းဆိုင်ရာရဲ့အနေထားတွေဒီအပြုမှုပိုင်းဆိုင်ရာရဲ့အနေထားတွေအဲ့ဒီအနေထားတွေလည်းချွတ်ချွတ်ချော်ချော်ရောစုပြုမှုနေထိုင်တဲ့ဘိုင်းနေပေါ့ဗျာနော်အဲ့ဒါတွေကိုကဏီလူပြောတာအကံဒီစုကံလေးမျိုးရောက်သွားပြီပေါ့နော်။ကာမကံနေ၊ယူပကံနေ၊အာယူပကံနေ။ဟောဟုတ်နော်။ကာမကံနေမှာတော့အကုသို့ကံနေ၊ကာမကုသို့ကံနေ။အဲ့လိုမျိုးတွေအကုန်လုံးပါဝင်သွားတာပေါ့နော်။ဒီတော့သင်္ခါရလို့ပြောလိုက်တာနဲ့သင်္ခါရ၊သင်္ခါရတဲ့သာမန်ပြောတာမဟုတ်တော့ပဲနဲ့။ခုနကအပြောဆိုရဲ့မာရွေးနေရာတွေကအကုသို့လို့မာရလား၊ကာမကုသို့လို့မာရလားဒီဘကုသို့လိုအိဘကုသို့လိုမှားကြတာလားဆိုတဲ့အမျိုးလိုနဲ့အဲဒါတွေကိုမြင်ရပါတော့နော်မြစ်စီကအဲ့ဒီကြီးကိုမြင်အဲ့ဒီအတိညာအဲ့ဒီကြီးကိုရောက်ပြီးမှတခါသင်္ခါရလို့ဆိုအောင်ရောက်ကြမှာမဟုတ်လားဒါမှပြောစင်တော့ပဋိစ္စသုပ္ပါတိတယ်လို့ဆိုတာဘုံဘကြီးအောင်တိတယ်ဆိုအဲ့လိုတိရလိမ့်မယ်ဗျာနော်အဲ့လိုမျိုးလိုဖြစ်တဲ့အတွက်ကဲဟုတ်ပြီသင်္ခါရကနေပြီးတော့မဖြစ်စေတော့ဆိုသင်္ခါရနေပြီးတော့ဘာဖြစ်အောင်ညှိကြည့်ပြီးကဝိညာဉ်နေနိုင်ရုပ်တွေသလာရတဲ့နာတွေကိုကျေစုပြုတာပေါ့နော်ဝိညာဉ်နေနိုင်ရုပ်တွေသလာရတဲ့နာတွေကျေစုပြုတယ်ဆိုတာတကယ်တော့အတိအလိုက်ရပါဗျာဘယ်လိုအတိလိုက်ရမှာလို့ဆိုရင်ဟုတ်ပြီဟောကိုကအကုသိုလ်ကံကိုလုပ်တယ်ဆိုတော့အကုသိုလ်ကံလုပ်တော့တာကလေးကအားနဲ့လုပ်လိုက်တာကာမကုသိုလ်ကံနဲ့တမျိုးမျိုးလုပ်တော့လဲကာမကုသိုလ်ကံတမျိုးမျိုးဖြစ်အောင်ကလည်းပဲအားထည့်ပြီးတော့ဒါပဲလုပ်ရတာ
အဲယူပါယူပါကနေလုတာလည်းပဲအားထည့်ပြီးလုရတာပဲသူကလည်းပဲအဲဒါလိုအားထည့်ပြီးလုလိုက်တယ်လို့ဆိုတဲ့အခါကျတော့သူကလောပြူသွားတာပေါ့နော်တာမန်လူကြီးရဲ့လုံနေတာအနေထားမျိုးမဟုတ်တော့ဘူးလို့ပြောပါတယ်အဲ့ဒါကိုဒါဘာလို့နာတော့လို့မေးရင်ခုနအတိဖြစ်တဲ့မာရွဲ့နဲ့အတိဖြစ်တဲ့ကိလေသာအဲ့ဒီကိလေသာတွေကဒါလည်းသူ့တော့ကိလေသာဆိုတော့သိတာဟုတ်တယ်ကွာ။အဲလောဘဖြစ်ရင်လည်းသာမန်လေးလောဘလေးမြင်းမြင်းလေးဖြစ်တာမဟုတ်ဘူး။လောဘကလည်းထားနေ။အဲဒေါသဖြစ်ရင်လည်းပဲခါလည်းဒေါသဥဆောင်ပြီးထားနေ။ဒီလူတယောက်ကပေါ့နော်။အဲမောဟဖြစ်ရင်လည်းမောဟထားနေ။အဲလောဘဒေါသမောဟမာနတက်ရင်လည်းမာနထားနေ။ဥဆောင်ပြီးတော့ထားနေ။အဲဒိဋ္ဌိဖြစ်ရင်လည်းဒိဋ္ဌိရဥထောင်းလို့ထားနေပြီဟုတ်နော်အဲလိုထိနာဖြစ်ရင်ရောဥဒ္ဒိစ္စဟုတ်တယ်ဥဒ္ဒိစ္စဖြစ်ရင်ရောနော်ဒါကလည်းဥဆောင်ပြီးတော့ထားပြီးတော့နေတယ်ဒါကိုကိလေသာလို့ပြောတာဒီပေါ့နော်နောက်အာယိရိကဖြစ်ပြီးအနုတ္တဝဖြစ်ပြီးဒီအာယိရိကစိတ်ဓာတ်ထားတယ်ခြေတန်းရောက်တယ်ပေါ့လေရှေ့ဆောင်နေပေါ့နော်အဲအနုတ္တဝဖြစ်ရင်လည်းအကြောက်မဲ့တဲ့အဖြစ်ကလည်းပဲဒါကလည်းဘလိုဘက်ကိုတော်တန်းကိုမနေစီတော့ပဲသူကောက်ဆောင်ပြီးထနေစီပေါ့ဗျာเนาะအဲ့ဒါကိုကိလေသာထားတယ်ဘယ်လိုခေါ်ထားတဲ့ကိလေသာတွေပေါ့เนาะအဲ့ဒါလိုထမှတော့လောဘထနေပြီဆိုရင်လောဘမနေနိုင်တော့ဘူးအဲလုံးတော့ပါဗျာလောဘထတဲ့အတိုင်းဖြစ်အောင်ပြောစရာဆိုရင်လည်းပြောပလိုက်တော့ပဲပြုစရာဆိုရင်လည်းပြုပလိုက်တော့ပဲမျက်နှာအနေထားကိုလည်းပါချိုးတော့ပါဆိုရင်လည်းချိုးထားလိုက်ပြီအဲအဲ့ဒါဘာဖြစ်လို့တော့ကိလေသာတော့ကိလေသာပဲအဲ့ဒီကိလေသာကထတဲ့ကိလေသာမဟုတ်တော့ဘူးလွန်တဲ့ကိလေသာကိုရောက်တော့မှာနော်ကဲလောဘနေလောဘနေပြီးတော့ထနေပြီဆိုရင်အဲ့ဒီလောဘနေပြီးတော့ကံကိုဖြစ်စေပါလို့ဆိုတဲ့အခါကျတော့အဲ့ဒီထတဲ့လောဘထတာတွေမနေတော့ဘူးနဲ့လက်တွေ့လူတယောက်ပေါ်မှာလွန်တာကိုလုပ်တော့မှာညာနော်ဩအဲ့ဒါကိုကံမြောက်တယ်လို့ပြောတာပေါ့နော်အဲအဲ့လိုပဲဒီဒေါသကလည်းပဲဒီတိုင်းပဲဒေါသကြီးလေးသာထနေကိုထတာလေးတိုင်းကိုကသကူအဲတယောက်ထဲမိမိလေးညံ့ညက်ကလေးမနေနိုင်ဘူးပေါ့နော်ဒေါသလေးရောက်ပြောဆိုစရာတွေတော့ဖြစ်ဆဲဆိုပြီးတော့ငောက်တန်းပြီးတော့ပြောဆိုပြလိုက်ပါဗျာနော်ဒါမှမဟုတ်အပြုတ်မှုဆိုရင်လည်းပဲရိုက်ပုတ်ထိုးကြည့်ပြီးတော့လှုပ်လိုက်ပါဗျာနော်အနေထိုင်ဆိုရင်လည်းညနာဒီတိုင်းတိုင်းချိုးချိုးမေးမေးမရှိတော့ဘူးရှစ်ခေါက်ချိုးပြီးဒီကလာတစ်ခါတည်းကိုအပြလိုက်တော့ပါဗျာနော်ကိုလက်ဟာပါနေစင်လက်အကုန်လုံးမပြော့ပြော့ရော့ရော့မဟုတ်တော့ပဲနဲ့တစ်တစ်ရင်ရင်တောင်းတောင်းရော့ရော့ပါဗျာလာခဲ့ကွာဆိုတာမျိုးပေါ့နော်အဲလက်ဝတ်ပွဲတွေမှာလက်ဝတ်ထိုးတော့မယ်ဆိုကြည့်တစ်ခါတည်းသူတို့ကိုသူတို့ခုတ်ပြပြီးအပြစ်ဖြစ်နေမှာမဟုတ်လားဒါတွေကပြောမစင်တော့ဘာတွေတုံးလို့မေးလို့ရှိရင်တော့ဒါမနောရည်ပြောရဆိုပါတော့မနောရဲ့ဖေဖို့မှုမှာပြီးပြီးကြလားထလာတဲ့ရုပ်တွေပေါ့နော်အဲတော့ပြောဆိုရရောအပြုမူရရောနေထိုင်နေရောဖြစ်လားဟောအဲ့ဒါတွေကတော့ဘာတွေလို့ဆိုတော့ခုနကထလာတဲ့ကိလေသာတွေရဲ့ထယုံနေရက်တည်ပြီးမနေဘဲနဲ့တကယ်ကိုတစ်ဖက်သားကိုတိုက်ခိုက်တဲ့လွန်နေစီကိုရောက်တော့တာပေါ့လားဒါကြောင့်အဲ့ဒါကိုတော့ကုလကိလေသာကံလို့ပြောရပါမယ်လို့လည်းပဲတကယ်တော့ကံဆိုတာကကိလေသာနဲ့꿰သွားအောင်လို့သာကံလို့ပြောရတာเนาะတကယ်တော့သူ့ကိုဘယ်လိုပြောရမလို့ဆိုတော့ဩတာလဲကိလေသာပါပဲဘာကိလေသာလို့ဆိုတော့လွန်ကျူးတဲ့ကိလေသာပေါ့ဒါကိုပြောရတာပါဗျာเนาะခုနကတော့အာဝိဇ္ဇာတော့ကတော့ကိလေသာကိုဘာကိလေသာတော့အဲ့ကိလေသာတော့သူကထတဲ့ကိလေသာပေါ့လို့ဟုတ်เนาะစိတ်ထလာတဲ့ကိလေသာပေါ့เนาะအဲ့စိတ်ထတဲ့ကိလေသာရဲ့အဲတကယ်ကိုသူများပေါ်မှာကိုကြီးလက်ရောက်လိုကျူးတဲ့ကိလေသာရယ်ပေါ့ဗျာနော်ဒါကြောင့်ဝိတိကမကိလေသာပရိယုဌာနကိလေသာနဲ့ပါဠိလိုပြောလိုက်တာပေါ့နော်ပါဠိစကားလည်းသိမကျွမ်းပါဠိစကားရဲ့အနေထိပဲလည်းသိလို့ပေါ့ဆိုတဲ့အခါကျတော့သူတမျိုးစီလိုသိတယ်ဖြစ်နေကြလဲနော်ကိလေသာကိလေသာပဲမှတော့ကံနေမှန်သမျှတိုင်းကကိလေသာကြောင့်ဖြစ်တာကြီးတယ်ပဲနော်အကုသိုလ်ကံနေတာကိလေသာကြောင့်ဖြစ်တယ်လို့လူထင်ရပါမယ်ကာမကုသကံကလည်းကိလေသာကြောင့်ဖြစ်တာပဲဟုတ်နော်ဝိပကုသကံနဲ့အယူပကုသကံနဲ့လည်းပဲက
ကိသာကြောင့်ဖြစ်တာပဲဟုတ်နော်ဒါကလောကီကံမှန်မြဟာထတဲ့ကိသာရှိတယ်ပဲဟုတ်နော်အကိသာမပါပဲနဲ့ကိလေသာမထပဲနဲ့ဖြင့်တို့ယူပါကုကိလေသာယူပါကုဆိုကလည်းမလုံနိုင်ဘူးအယူပါကုဆိုကလည်းမလုံနိုင်ဘူးဟုတ်နော်ကာမကုတုကံလည်းပဲမလုံနိုင်ဘူးဟုတ်နော်အကုသိုလ်ကံဆိုတော့ဝိရောပို့ပြီးတော့ကိုမလုံနိုင်ဘူးပေါ့နော်အဲ့တော့အကုသိုလ်ကံပဲဖြစ်ဖြစ်ဒါမှကုသိုလ်ကံပဲဖြစ်ဖြစ်ယူပကုသိုလ်ကံပဲဖြစ်ဖြစ်အာယုပကုသိုလ်ကံပဲဖြစ်ဖြစ်သူကတော့ထတဲ့ကိလေသာပါမသူကနေပြီးတော့ထတဲ့ကိလေသာမှပါမသူများအပေါ်မှာသူကလွန်ကျူးနိုင်မှာမဟုတ်လားဩဒါကြောင့်မလို့သူတော့အဲကံလို့တော့ပြောရပါမယ်လို့လည်းပဲအဲ့ဒီကံကိုအဲကိလေသာစကားနဲ့ပြောမယ်ဆိုရင်တော့ဝိတိတ်ကမကိလေသာဒါလွန်ကျူးတဲ့ကိလေသာပေါ့ဒါလိုပြောရတာပေါ့နော်ကာမံမြတ်တိုင်းကကိလေသာတွေပဲဗျာနော်ကိလေသာဆိုတာကပြန်မှန်းစီတဲ့အရာပဲဗျာနော်အဲလို့ဆိုတော့ဒါလည်းညှို့သွမ်းစီညှို့ငယ်စီတဲ့ပြန်မှန်းစီတဲ့ဒါကိလေသာပဲအဲ့တော့ဒီခုနတော့ကကိလေသာ7ပါးဖြစ်တော့လည်းဟိုညှို့ငယ်စီတဲ့ပြန်မှန်းစီတဲ့နွမ်းနယ်စီတဲ့ဆိုတဲ့ဟာတွေထားအော်အဲ့ဒီကနေပြီးတော့ကံဖြစ်နေကျူးလွန်တဲ့အဖြစ်ရောက်သွားပြီဆိုရင်တော့လွန်ကျူးတဲ့ကိလေသာပေါ့တော့လွန်ကျူးတဲ့ညှို့ငယ်ချောင်းတရားပေါ့နော်အဲလွန်ကျူးတဲ့တခါကပြန်မချောင်းတရားဟောသူလောက်တာလို့ပြောရလို့ပေါ့နော်အဲ့တော့ဒီဝတ်သုံးပါးလုံးဟာအဲကိလေသာဝတ်ရယ်ကာမဝတ်ရယ်အဲနောက်သုံးပိတ်တစ်ခုအနေနဲ့တော့ဝိပါကဝတ်ပေါ့နော်ဝိပါကဝတ်ကတော့ဘာလို့ဝိပါကဝေလက်ကိလေသာပဲဟုတ်နော်သူတော့ဘာကိလေသာလို့ပြောရလဲဆိုတော့အိတ်နေတဲ့ကိလေသာလို့ပြောရတာပေါ့နော်အဲထနေတဲ့ကိလေသာရှိတယ်လို့အိတ်နေတဲ့ကိလေသာလည်းရှိတာပေါ့နော်အဲလွန်ကျူးတဲ့ကိလေသာရှိတယ်လို့အိတ်နေတဲ့ကိလေသာလည်းရှိတာပေါ့လို့သူပြောကြတယ်နော်အိတ်နေတဲ့ကိလေသာရှိလို့ဒါထတဲ့ကိလေသာကိုထတဲ့ကိလေသာလို့ပြောရတာပေါ့နော်တော့ဘိုးရအကုန်လုံးကိလေသာလို့ပဲပြောလိုက်ရမှာပေါ့အိတ်တဲ့ကိလေသာဆိုတာရှိဘူးလို့နော်အဲ့တော့ထားတဲ့ကိလေသာဆိုတာအိတ်တဲ့ကိလေသာနိုးလာတဲ့ဟာကိုထားတဲ့ကိလေသာခေါ်တာပဲเนาะပြထားတဲ့ကိလေသာဒီမဲ့နေနေရဆိုရင်တော့လည်းပဲအဲလွန်တဲ့ကိလေသာဆိုတာပဲရှိမှာတော့เนาะဟုတ်ပါတော့လွန်ကျူးတဲ့ကိလေသာဆိုတာတန်နေရောက်တဲ့အခါကျတော့လွန်ကျူးတဲ့ကိလေသာတွေဖြစ်လို့ရောလွန်ကျူးတဲ့ကိလေသာလို့ပြောတာဗျာเนาะတခါဒီလွန်ကျူးတဲ့ကိလေသာလောက်ပြီးသွားလို့ရှိရင်သွားနေပြီးတော့ဒါလည်းဝိဘက်ဖြစ်သွားတယ်လို့ဆိုတဲ့ခါကျဝိဘက်ဆိုတာလည်းပဲစကားလုံးကကိုနဲ့သိကြီးမရင်းနှီးလို့သာလို့ပြောမှာပဲဗျာ။ဘာလှုပ်လို့လှုပ်ရင်ကတော့လည်းအဖြစ်တစ်ခုကတော့လည်းဖြစ်တာပါပဲ။နော်။အဲတက်ပတ်တဲ့အဖြစ်လည်းဖြစ်ဖြစ်ပဲ။ဖောက်ပြန်တဲ့အဖြစ်လည်းဖြစ်ဖြစ်ဖြစ်ပဲဗျာနော်။သူ့လှုပ်တာကဖောက်ပြန်ရင်တော့လည်းဖောက်ပြန်တဲ့အဖြစ်ဖြစ်မှာပေါ့နော်။သူ့လှုပ်တာတက်ပတ်ရင်တော့လည်းတက်ပတ်တဲ့အဖြစ်ဖြစ်မှာပေါ့နော်။ဘယ်သူဖြစ်ဖြစ်ဘာလှုပ်လို့သူ့လိုချင်တဲ့အဖြစ်တော့ဟုတ်ချင်မှာဟုတ်ပဲ။ဟုတ်နော်။သူလိုချင်တဲ့အဖြစ်တိုင်းဖြစ်တာမျိုးတော့လည်းရှိချင်မှရှိမယ်။ဒါပေမဲ့လို့ဖြစ်မဖြစ်တာတော့မဟုတ်ဘူးလို့ပြောပါပါတော့။သူမလိုချင်တာဒီအထိဖြစ်သွားတာမျိုးတွေလည်းပဲဖြစ်တာတွေရှိတာပေါ့နော်။ဥပမာကျတော့ဟိုတော့မှအာဇလထောင်ပါနေတော့ကဥဆီလိုက်မြင့်ဆိုတာကတော့ဓာတ်တွေးကောင်းတယ်ကွာ။တွဓာတ်တွေးတယ်ဓာတ်ဟိုမိမြောင်းကိုတွေးတာ။တွေးနေပဲသူဓာတ်တော့တော့ကိုပြတ်နေဘူးလို့ဆိုတယ်ကွာ။ထုတ်လိုက်တာပေါ့နော်။ဘယ်ထုတ်လိုက်တာလဲ။ခါရတိကြိုက်ထုတ်ရနေပြီကြော်ပြီးတော့သူ့လက်ပေါင်းကိုခုတ်။သူ့လက်ပေါင်းကိုသူ့ကိုခုတ်ပြီဟာဗျာနော်။ဒါလွန်တာပဲပေါ့နော်။အဲဆိုလိုတာကတော့ဖြင့်သူကတော့တိကြိုက်ထုတ်လို့ပြတ်ခဲ့လားလို့စမ်းနေတာ။ပြတ်ရုံနဲ့မကလည်းလို့သူ့လက်ပေါင်းတော့လာပြတ်တယ်လို့ဆိုတဲ့အခါကျတော့ကဲသူကြည့်ချင်တာတော့ပိုးတော့မသွားဘူးလားဗျာနော်။ပိုးသွားတာပေါ့။အဲ့တော့ဖြစ်တာကတော့ကိုပြည့်ကျင်တာလည်းဖြစ်ခြင်းဖြစ်မယ်ကိုပြည့်ကျင်တာမဟုတ်တဲ့ဖြစ်ရတဲ့ခုလည်းဖြစ်ခြင်းဖြစ်မယ်လုံးရင်ကတော့မဖြစ်တာလို့ရှိဘူးရနော်လုံးတဲ့ပမာဏလျောက်တိုင်းဖြစ်ကတော့ရှိပါပဲလို့ဒီလိုပြောရမှာနော်အဲ့လို့ဆိုတော့ဒီမတိတဲ့အတိကိုတိနေပြီမတိတဲ့အတိတိတော့လဲဒါဖြစ်မဖြစ်ဘူးလားလို့ဆိုတော့လည်းပဲမဟုတ်တဲ့အလုပ်ကိုလုပ်တာပဲကနော်မဟုတ်တဲ့အလုပ်လုပ်ပြီလို့ဆိုတော့လည်းပဲဒါဖြစ်မဖြစ်ဘူးလားဆိုပြီးတော့ဟုတ်တယ်ဖြစ်ချင်တာတော့မဖြစ်ဘူးဖြစ်မှာပေါ့နော်ဟုတ်တယ်ဖြစ်ချင်တာမဖြစ်ရင်မဖြစ်ဘူးလို့ပြောမလားစေမဖြစ်ဘူးလို့ပြောအောင်ဟုတ်တယ်ဖြစ်ချင်တာလားမဖြစ်တာမဟုတ်တယ်ဖြစ်ချင်တာတော့မဖြစ်ချင်တာကတော့ဖြစ်မှာပေါ့ဗျာနော်
ဟုတ်ဆိုလုံမတော့ဖြစ်မှာပဲဗျာနော်ပြုတို့လမ်းသွားလိုက်တယ်ဒီကနေပြီးရွှေချားကိုသွားမယ်ဆိုလို့ရှိရင်ရွှေချားသွားရင်တော့ဟိုနဲ့လမ်းမရောက်ရင်တော့ဒါလက်ဝဲဘက်ကိုလိုက်ရလိမ့်မယ်ဗျာနော်ပြုတို့ကနေပြီးတော့လက်ရဘက်ကိုလိုက်ပြီးရွှေချားရောက်ပါမလားဗျာပြောင်းဦးဗျာနော်အဲ့တော့မရောက်တော့သူကလုတာလုတ်တယ်သွားတာသွားတယ်သူဟာပြင်ရောက်လည်းမရောက်ဘူးလို့ဆိုတော့ပြောချင်နေရှိတာပေါ့နော်ဟုတ်တယ်သူရောက်ချင်တယ်လို့ဆိုရဲစီတော့မရောက်ပြီမလို့လည်းပဲသူဒီနေရာမှာတော့ရှိသေးတော့ရဲ့ရှိတော့ဘူးနော်အဲသူသွားမှာတော့ရောက်ပြီပေါ့နော်ဖြစ်တာတခုတော့ရှိတယ်လို့ဒီလိုဆိုလို့တာပါဗျာနော်အဲ့တော့လုတ်လို့ရှိရင်ကိုဖြစ်ချင်တာမဟုတ်တဲ့ဟာလည်းဖြစ်မှာပဲကိုဖြစ်ချင်တာလည်းဖြစ်ချင်ဖြစ်မှာပဲပေါ့နော်အဲ့လိုပေါ်တာအဲ့တော့အဖြစ်မရှိတဲ့အလုပ်ရလို့တော့ရှိဘူးညာဟုတ်နော်မှန်တဲ့အလုပ်ကြီးမှားတဲ့အလုပ်ကြီးဖြစ်မှန်တဲ့အလုပ်လုပ်လို့ရှင်လဲမှန်တာဖြစ်ချင်မှတော့ဖြစ်မှာနော်အဲမှားတာလည်းဖြစ်ဖြစ်မှားတဲ့အလုပ်လုပ်လို့မှားတာဖြစ်ချင်မှတော့ဖြစ်မှာမှားတာလည်းဖြစ်ဖြစ်မှာပဲပေါ့နော်အဖြစ်ကတော့ရှိတာကြီးတယ်လို့ပြောကြတယ်နော်အဲ့ဒါကတော့တကယ်နိယာမကလေးပဲဗျနိယာမဆိုတာအစင်လာကလေးလို့သူဆိုတာပါနော်ဖြစ်မြဲကလေးကိုနိယာမခေါ်တာပါဗျနော်นิยามานิยามาလို့ဆိုတာဘာမစကားတော့ဖြစ်နေတယ်ဗျာဒါနိယามาပဲဖြစ်နေနိယามาပဲ ਨੇ ပြောတော့ပြောတာပေါ့เนาะဖြစ်မြဲတိုင်းဖြစ်တာကိုနိယามาလို့ခေါ်တယ်ဟောပါပဲဗျာเนาะအဲ့လိုပဲအလုပ်တော့လုပ်တယ်ဖြစ်မရှိဘူးရဲ့လို့တော့မရှိဘူးဟုတ်เนาะအဲကိုလိုချင်တဲ့အဖြစ်စီကိုတော့ရောက်ချင်ပါတော့ရောက်တယ်အဲ့လိုပေါ့ဗျာเนาะကိုလိုချင်တဲ့အဖြစ်စီမရောက်လည်းပဲသူဖြစ်ချင်တာကြီးကတော့သူဖြစ်เสียတာကြီးကတော့ဖြစ်တော့မှာပဲလို့သူပြောပါဗျာเนาะဖြစ်မရှိပဲနဲ့လှုပ်လိုက်တာဟာတော့ဖြင့်အချီးနီးရတော့ဘာမှမဖြစ်ဘူးဟုတ်ကဲ့နော်ကိုကဟုတ်တာတခုကိုဖြစ်လာလိမ့်မယ်လို့ထင်ပေမဲ့လည်းပဲကိုလှုပ်တာမဟုတ်နေလို့ရှိရင်တော့ဟုတ်တာဖြစ်ပါမလားဗျာမဖြစ်ဘူးဗျာမဟုတ်တာတော့ဖြစ်တော့မှာပဲမဟုတ်တာဖြစ်တာကြတော့လည်းပဲဖြစ်တယ်လို့မထင်တော့ဘူးပေါ့ဟုတ်နော်အဲ့လိုဖြစ်တာပေါ့ဗျာအဲ့ဒီနေရာတော့ကျုပ်ကပြောခဲ့တယ်တကယ်တော့အတိကနေပြီးတော့ဖြစ်စီတာတော့အလုပ်ပဲလို့နော်တခါအလုပ်ကနေပြီးတော့ဖြစ်စီတာကတော့အဖြစ်ပဲလို့သူပြောတယ်ပေါ့နော်အဲ့ဒါလေးကတော့တော့ကိုဘွားထဲမှာမတန်းလုထားပဲပို့ရှိတယ်ပြောကြဆိုနော်ဘာလို့လုံးလို့ဆိုလို့ရှိရင်ကျုပ်တို့လုပ်ပြီးနောက်ဘာမှမဖြစ်ဘူးလို့ထင်တာလည်းရှိတယ်ပြီးပေမဲ့လည်းဘာမှမလုပ်နိုင်ဘူးလို့ဆိုတာလည်းရှိတယ်ပေါ့ဗျာနော်ဟုတ်ဘူးလုပ်တာတွေကအတိမပါပဲနဲ့မလုပ်ဘူးဖြစ်တာတွေကလည်းပဲအလုပ်မပါပဲနဲ့မဖြစ်ဘူးသူကသူဖြစ်တာလေရှိကုန်မရှိဘူးပေါ့ဗျာတော့အဲလို့ဆိုတော့ဒီခုနမြတ်စွာဘုရားပြောတဲ့ကံနေနဲ့စတဲ့အရာပေါ့ဗျာတော့ဟောပြန်တဲ့အပြောတွေဟောပြန်တဲ့အပြုအမူတွေဟောပြန်တဲ့အနေထိုင်တွေပေါ့နော်ဒီဟောပြန်တဲ့အပြောဆိုတွေအပြုအမူတွေအနေထိုင်တွေဟောပြန်တဲ့အသည့်တွေမရှိဘဲနဲ့မဖြစ်ဘူးဟုတ်ပါတော့အဲဟောပြန်တဲ့အပြောဆိုအပြုအမူအနေထိုင်တွေမရှိဘဲနဲ့လည်းပဲပေါက်ပြန်တဲ့အဖြစ်ဆိုတာမရှိဘူးဗျာတော့အဲတော့မို့ရင်တော့သူကနေပြီးတော့အဲဖြောက်မှတ်တဲ့အတိအသိလို့ရှင်လည်းဖြောက်မှတ်တဲ့လုပ်ပဲလုပ်ပါပါပဲဖြောက်မှတ်တဲ့လုပ်လို့လို့ရှင်လည်းဘာမှဖြစ်မရတော့ဘူးဖြောက်မှတ်တဲ့အဖြစ်ကတော့ဖြစ်မှာပဲလို့ပြောရမှာပေါ့နော်အဲ့တော့တကယ်လို့များပေါက်ပြန်တဲ့အလုပ်ကိုလုံးမိတယ်ဆိုရင်ကတော့လည်းပဲဖြောက်မှတ်တဲ့အဖြစ်ကတော့မဖြစ်ဘူးဗျာတော့အဲပေါက်ပြန်တဲ့ဖြစ်ပဲဖြစ်မှာလို့သူပြောပါပါเนาะဟုတ်ပြီဟောက်ပြเนี่ยအလုတ်တော့နည်းနည်းလေးခွဲလိုက်တာဟာဒီကေအကုသုကံနေကာမကုသုကံနေယူပကုသုကံနေရောက်ပါเนาะဟုတ်ပြီအဲ့လိုကံနေ၄မျိုးတည်းကတစ်မျိုးမျိုးကတပြောအဖြစ်ရှိတယ်လို့ထင်ဘာဖြစ်တဲ့ဒုံလို့မေးရမှာပါเนาะအကြံပြားဖြင့်ပြောလိုက်လို့ရှင်တော့ဝိဘက်ပါเนาะ၄ခုတော့အကုသုကံလည်းဝိဘက်ကိုဖြစ်နေတာပဲကာမကုသုကံလည်းဝိဘက်ကိုဖြစ်နေတာပဲวิบากกุฎกาอายบากุฎกาแลลุบไปวิบากก็ผิดตาเว้ยหอดเนาะวิบากไม่ผิดแต่กันให้รู้ชื่ออย่าเนาะเออวิบากผิดสิเนี่ยรู้สึกถ้าจําไม่ได้เปล่าไล่ได้วิบากหอดเนาะอ๋อวิบากสิล่ะกันนี่ผิดสิล่ะกันนี่ผิดสิล่ะรู้ပြောတော့ပြောจ๋าเนาะเอ้อถ้าตองมาแลไม่ตีจาบูเลยล่ะไม่ตีจาบูสอเบลอตีတော့สิเนาะมาไอ้นี่วิบากก็หนอบว่าจามาผิดมาเนี่ยดิรู้ပြောล่ะบ่ล่ะเนาะแกดีบัวผิดตาไม่ตีอูยาเนาะอีแท้ๆมาเตียธรรมเนเนบาวาลောက်ย้อนเจินเนี่ยสวยตัวก็อ่ากันเล่าเองวุเวผิดตาพอตีตาพอเนาะ
နောက်လည်းဥပ္ပဖြစ်တာပေါ်လို့သားတယ်ဥပ္ပကဘယ်လိုဖြစ်တာတုံးတော့ဟောမသိကြဘူးခင်ဗျာနော်ဥပ္ပဖြစ်တယ်လို့သားတွေကလာလို့သားလေဘယ်လိုခင်ဗျာဥပ္ပဖြစ်တယ်လို့ဟောတယ်ပေါ့နော်အဲလို့သာပြောတာဥပ္ပကဘယ်လိုဖြစ်တာလဲလို့မသိဘူးတကယ်လို့ဝိဘက်ကိုသိရင်ဥပ္ပကလည်းအမျိုးမျိုးဖြစ်냐ဟုတ်ပြရမှာပေါ့နော်အကုသိုလ်ကလည်းအကုသိုလ်ဝိဘက်တွေဖြစ်မှာပဲနော်ကာမကုသိုလ်ကလည်းကာမကုသိုလ်ဝိဘက်တွေယူပကုသိုလ်ကအယူပကုသိုလ်ကလည်းပဲယူပကုသိုလ်ရဲ့အကျိုးဝိဘက်အယူပကုသိုလ်ရဲ့အကျိုးဝိဘက်ဒီဖြစ်မှာပဲပေါ့လားအဲ့တော့ဒီအယူပကုအယူပဝိဘက်နဲ့ယူပဝိဘက်နဲ့တူမလားဆိုတူရနော်အဲယူပဝိဘက်နဲ့ကာမကုသိုလ်ရဲ့ဝိဘက်ကတူသလားဆိုတူရနော်ဝိဘက်ချင်းတော့တူတယ်အဲဒါပဲလို့လည်းပဲတကယ်အရာောက်ချင်မတူဘူးအဖြစ်ချင်မတူဘူးပေါ့ဗျာနော်တခါကာမကုသိုလ်ရဲ့ဝိဘက်နဲ့အာကုသိုလ်ရဲ့ဝိဘက်ကတော့ဝိဘက်ဆိုတဲ့နာမည်ကတူရမယ်လို့လည်းပဲတကယ်အဖြစ်ချင်တူရမလားဗျာတူပါဘူးတူရဖြစ်တယ်လို့တော့ပြောတယ်အဖြစ်ပုံချင်းကြတာကိုခြားထားတာပေါ့တော့ဟောဒါတွေကသူ့ကိုသိဖို့ကောင်းတယ်ဗျာနော်ဒါတွေမသိဘူးလို့ဆိုလို့ရှိရင်တော့တရားဖြင့်တကယ်ကိုကြောင်းဝင်မသိဘူးလို့သူပြောရမှာပေါ့နော်ဟုတ်ပြီအဲ့လိုဝိဘက်ကကိလေသာစကားနဲ့ပြောတဲ့အခါကျတော့ကိလေသာ10ပါးရှိတယ်လို့အတိအပိုင်းဆိုင်ရာတွေချွေရတဲ့အတိတွေကတော့ကိလေသာအတိတွေလို့သူပြောတာပေါ့နော်အဲ့ဒီခါချွေရတဲ့အတိတွေနဲ့လုတ်တဲ့ဖောက်ပြန်တဲ့အလုတ်တွေပေါ့ဗျာနော်အဲ့ဖောက်ပြန်တဲ့အလုတ်တွေကြတဲ့အခါကျတော့လည်းပဲသူကဘာလို့ပြောလို့ဆိုတော့ဝိတိတ်ကမကိလေသာလို့သူပြောတယ်ပေါ့ကိလေသာပဲပြောတာနော်ကိလေသာအတိရောက်ကိလေသာလောက်ကိုလောက်တယ်ဒါလိုဖြစ်သွားတာပေါ့နော်အဲ့ဒီဝိတိတ်ကမကိလေသာကြောင့်ဘာဖြစ်တယ်လို့ဆိုရခါကြတော့ဝိဘက်ဖြစ်တယ်လို့ပြောတာပေါ့နော်ဝိဘက်ဖြစ်တယ်လို့ပြောအဲ့ဒီကကြတော့အဲသူ့အောင်ဘာလို့သူလည်းပဲဝိဘက်ကလည်းကိလေသာဝိဘက်ပဲဗျဟုတ်လားကိလေသာဝိဘက်ပဲလို့ဆိုတော့ကိလေသာဖြစ်ပြပန်းချောင်းပြပန်းခြင်းဖြစ်ကြောင်းကြီးပဲလို့ပြောကြပါဆိုတော့အဲ့တော့ကိလေသာအဲ့တော့ဒီဝတ်သုံးပါးကကိလေသာ၃ပါးရဲ့နာမည်တွေပဲဗျာနော်အဲသူကကိလေသာပရိယုဌာနကိလေသာဝိတိတ်ကမကိလေသာဒီဝိဘက်ကြတော့ဘယ်လိုပြောလို့ဆိုတော့အတုတ္တယကိလေသာလို့သူပြောတော့တာပေါ့လေဗျာဟောအတုတ္တယကိလေသာဆိုတာကျုပ်တို့ကလူပြောတိတ်နဲလောနေကြနော်အာကျုပ်တို့ရဲ့ဗုဒ္ဓဘာသာလောကမှာအတုတ္တယကတော့မသိဆုံးလို့တောင်ပြောရမလို့ပဲဗျာနော်ကျုပ်တို့လေဒီဆရာတော်ကြီးတို့ဆိုတာကပရမတ်ထဝိနည်းဆရာဆိုတော့အာဟုတ်တယ်ပရမတ်ထဝိနည်းဆရာပါတယ်เนาะသူကြီးတဲ့ဆောင်းတော့ဟောပရမတ်ထဒီပနည်းချင်တယ်အဲပရမတ်ထဒီပနည်းပါအဲသူ့ရဲ့ဒီအနုတ္တယနဲ့ဆက်လျင်လို့ပြောချက်ကလေးပါပြောလဲစင်တော့အနုသေးတီတီအနုတ္တယောလို့ဟောသူပြောတယ်ဗျာတကယ်တော့အစီအလိုက်ပြီးတော့အဲအိတ်နေတာအဓုတရားလို့ပြောတယ်လို့သူစကလုံးအဲ့လောက်ပဲဖွင့်နေဗျာဘယ်လိုအဓုသေးတိတိဆိုတာလည်းရတော့ဒိဗေယာရှင်ပေါ်လို့လို့မရဘူးလို့သူပြောတာပေါ့နော်တကယ်တော့ဟူကိလေသာတွေအတိုင်းဘာလို့ဆိုတော့အဲပရိယုထာရကိလေသာတွေဖြစ်တော့အတိုင်းဝိတေကဘကိလေသာကျတော့တူလို့လားဗျာနော်ဟုတ်အဲပရိယုဌာနကိလေသာတော့သိခါတာပဲရှိတယ်ဟုတ်တော့အဲဝိတိတ်ကမကိလေသာရောက်လာပြီဆိုရင်ကျွန်တော်ဟိုရုပ်တွေပါပါလာတယ်နော်ရုပ်တွေပါထလာပြီညာနော်ဘာလို့လက်တီးနဲ့ထိုးလားဟုတ်တော့သို့မဟုတ်သူများကိုပြုစုယူရမလားဟုတ်တော့ကုညီရိုင်းပေးမလားအဲရုပ်တွေဖြစ်တယ်ဟုတ်လားအဲဒီခါလေအပြောဆိုပြီးလည်းပဲဒီခါလေဆဲဆိုငောက်ငန်းပြီးပြောမလားချော့ပေါ့ပြီးခါလာဒီခါလေအကြည့်ချင်းစွဲဖြောင်းပြောမလားတူတော်တာကဒါပရိယုဌာဏတော့ပရိယုဌာဏနေပြီးတော့ထွက်လာတဲ့အဲဒီကိလေသာထွက်လာတဲ့ဝိတိတ်ကမတွေဟုတ်ပါတော့အဲလိုမဟုတ်လို့မျက်နှာနေထားလို့ရှုံပြုံးချူတာပြီးတော့ပြမလားအဲကောက်ကွေ့ပြီးမလို့မလားတဲ့ဘုဒ္ဓတာမျိုးတွေပြမလားဘုလည်းဟပါနေရလဲပေါ့နော်အဲဒါတွေဟာပြောမသိတော့ဒါအဲပရိဝီယူတို့ယူအဲဝိတိတ်ကကိလေသာရဲ့ဘုဒ္ဓနာနေပဲမဟုတ်လားဒါတွေကိုကျွတ်တော့မျိုးမျိုးသိရလိမ့်မယ်လို့သူပြောပါတော့နော်တရားကိုမှွတ်တယောက်ဓာတ်လဲတယ်လို့သူကဆိုရင်တော့ဒါတွေကိုကိုယ့်ဟောတဲ့ကိုစီတတ်ပြီးတော့ဘယ်အကုန်တော့ပြောတတ်လိမ့်မယ်လို့နော်ကျွတ်တော့လည်းပြောတတ်ပါဘူးကိုလို့စီတတ်ပြီးတော့နော်အ
အဲ့လိုပဲကြံစားပြီးတာလားသွေးခေါ်ပြီးတာလားပြောရတာဗျာနော်ဟောဒါလေးကဒီလိုဖြစ်နေတာလေဖြစ်နေတာပေါ့နော်တကယ်တော့ကိုယ်မှာတောက်သူလုံနေတယ်ဆိုရင်အဆိုင်ပြိုးတဲ့တောင်ရဲထွန်ကအထွန်သွားပဲနဲ့ချောင်းရှိလို့ဆိုရင်ဘာပဲနဲ့ချောင်းပေါ့ကွာဆိုတော့တမ်းပြောမှာပေါ့လားဗျာနော်အဲ့လိုပဲဒါဒစိဆွဲတဲ့အထွန်ကထွန်သွားပဲနဲ့ချောင်းရှိလို့ဘာပဲနဲ့ချောင်းရှိတာပေါ့ဆိုပြောပါဗျာနော်အဲ့လိုပေါ့ဒါထွန်သားကဘယ်လောက်ရှိရတာလို့ဘောဘလောက်ရှင်းရတာလို့ဆိုသူပဲအစသေးချာချာခေါင်းထဲမှာမှတ်နေတာရေမရှိပါဘူးဗျာနော်မရှိဘူးပဲအထိုးကဘလောက်ရှင်းတယ်ကွာထွန်သားဘလောက်ရှင်းတယ်ကွာထွန်ထွန်ဒုံးကဘလောက်ရှင်းရတာကွာဟောသိတယ်နော်အဲ့သူအဲ့လိုတော့မေးရအကုန်သိတာပေါ့နော်လဲပါအဲလဲပတော့ဟာဘယ်ဟာတော့ဟုတ်ပါတော့အကုန်လုံးသူသိရဗျာနော်အဲလဲနေသောဟာဘယ်ဟာတော့ဟုတ်ပါတော့ဒီတော့ဟာဘယ်ဟာတော့ဟာအဝေရောဘယ်ဟာခွာတော့ဟာဝက်ဆွေကဘယ်ဟာခွာတော့ဟာလဲတခုချင်းတခုချင်းတိုင်းကိုမေးကြည့်ပါလားတော့ဝက်ဆွေလည်းသိတာပဲတော့အဲလဲဒီရဲဟိုလဲလဲဘေးကြီးဆိုလို့ချင်းလည်းပဲပါတဲ့အထောက်တည်းကဘယ်ဟာတော့ဟာဟုတ်တယ်လားတော့အဲဒီခါလဲအတွင်းထဲကထိပ်ပြက်လို့ဆိုတာဘယ်ဟာတော့ဟာသိတာပဲဗျာတော့အကုန်လုံးလဲအစိပိုင်းနေကိုတောက်သူလုံနေတဲ့၄၀နှစ်တောင်လုံနေပြီဖြစ်တယ်။တောက်သူဦးကြီးတယောက်ကိုမေးကြည့်တာမှလာဗျာနော်။သူအကုန်သိရဗျာနော်။ဒါပေမဲ့အဲ့ဒါတွေအကုန်စောပြောပြတယ်ဆိုပြောတော့မဟုတ်ပါနဲ့ပြောမှနော်။ပြောတာဘူးဒီလိုပါပဲသူတို့လည်းပဲတကယ်မပြောတတ်ပါဘူးလို့သူပြောရမှာဗျာနော်။အော်သူများကိုတင်ကြတဲ့ဆင်တော့သုံးသုံးကြည့်ကြည့်လေးရှောက်တာတော့ပြောရမှာပဲသူပြီးသူတို့လည်းပဲအကုန်လုံးအတွေးတွေလိုက်ရတာပေါ့နော်။အကုန်ပေါ်တာပေါ့ပေါ်ပြီးတာပြောတာလို့ပြောရမှာဗျာနော်။အဲ့ဒါလေအပြီးတမကြီးရောက်သွားတယ်ဆိုပြီးတော့လည်းမူနောက်ပြီးတော့လည်းမသွားကြပါနဲ့လို့သူပြောပါဗျာနော်အပြီးတမနဲ့မဆိုင်ပါဘူးလို့သူပြောပါဗျာနော်အာအပြီးတမတွေကဟာတွေမှမဟုတ်ဘူးတမတွေကဟာတွေအပြီးတမတွေထည့်သုံးလို့ပေါ့လို့အပြီးတမတွေရောက်သွားတာပဲဖြစ်နေအပြီးတမတောင်းရနေပြီးတော့ဓာတွေကိုပြောနေတာမဟုတ်ဘူးအပြီးတမတောင်းရနေပြောနေဆိုဖြစ်ပြနေပြောပါနော်ဓာတွေအတုံးကြဖို့ဘာမှမပါဘူးဟုတ်နော်အဲ့လိုပြောမှာပေါ့တကယ်တော့အပြီးတမရဲ့တောင်းတာဖြစ်ပြက်ပဲသွားတော့အဲဖြစ်ပြက်ကနေပြီးတော့နောက်ဆုံးပြီးဖြစ်ပြက်သွားလို့အဲ့ဒီအရှုတန်သွားပြီလို့ဆိုရင်ဘာမှမရှိတဲ့အဖြစ်ရှိလို့ရောက်သွားမှာပေါ့နော်။ဟောသူတို့ကနိဗ္ဗာန်ရောက်သွားတယ်လို့ပြောတာပေါ့နော်။တကယ်တော့ဖြစ်တုံညာဖြစ်သွားတာပါပဲဗျာနော်။အဲ့တုံညာဖြစ်သွားတဲ့အဖြစ်ဒီရောက်အောင်ကရောက်သွားတာကအပြီးတမရဲ့အသွားလို့ပြောတာပေါ့နော်။အခုကမဟုတ်ဘူး။ဟုတ်ပါလား။အခုဒီကျွတ်တို့ဒီဘာလဲဒါအပရိယုထာနာကိလေသာဆိုတဲ့ဟာကဘယ်လိုဝိတိကမကိလေသာဆိုတဲ့ဟာဘယ်လိုဝိတိကမကိလေသာကြသုံးပါးရဲ့လောက်ရှိတော့တာပေါ့လားကာယကံဝိသီကံမနောကံဟုတ်တယ်လားနော်အဲဒါမှမဟုတ်လို့ရှင်လဲအကုသုကံကာမကုသုကံယူပကုသုကံအယူပကုသုကံ ਨੇ အကောက်ရှိတော့တာဟုတ်လားဒါဝိတိကမကိလေသာရဲ့အနေထားနော်ကောက်ပြီလို့ဆိုရင်ကိလေသာ10ပါးရှိတယ်ဝိတိကမကိလေသာကတော့မျိုးစားအဖြစ်4ပါးလောက်ပဲရှိတယ်ပေါ့နော်တို့ဆိုရင်အနုတ္တိယကိလေသာကခေါ်ဟောဝိဘက်ကြတော့အနုတ္တိယကိလေသာလို့ပြောပါဘူးဗျာနော်ဝိဘက်ကတော့ဤကံနေလုပ်တဲ့ဟာတွေကကိတ်ကိတ်သွားတာဘူးဗျာနော်အမှန်ကတော့သူတို့ပြောနေကြဥပမာလေးနဲ့ပြောရင်တစ်ပင်လို့ပေါ့နော်အဲတစ်ပင်ဟာတစ်ပင်ရလို့ပေါက်လာပြီးနောက်ရှင်ကန်ကြီးထွားပြီးလိုက်တာသူ့သီးချိန်ပွင့်ချိန်ရောက်လာတယ်ဆိုတော့ဟောကြီးတော့ပွင့်လာတာပေါ့လားအဲပြီးပြီလို့ဆိုလို့ရှိရင်တော့ဗျာဒီတည်းရဲ့မှာလည်းပဲဘာမှမပါပဲရတော့မနေဘူးပြန်တော့။အော်သူအတီးရလည်းပဲအဲဆေးရနေပြီးရင့်ပြီးမဲ့သွားမှာမဟုတ်လား။ရင့်မဲ့သွားရင်လူကြွေးကြသွားမှာဗျာနော်။အဲရင့်မဲ့သွားလို့ကြွေးကြသွားပြီလို့ဆိုလို့ရှင်ဗျာအကုန်လုံးပုတ်ဆွေးသွားမယ်လို့ပြောရပါပဲပေါ့နော်။အော်ဒါပေမဲ့သူအစီရတော့မပုတ်ဘူးပြန်ဆွေးဘူးပြန်တော့။အော်ဒီအစီရတော့မပုတ်မဆွေးရတဲ့ဘာဖြစ်မလို့ဆိုရင်တော့ဒီအသားတွေကပုတ်ဆွေးပြီးတော့ကျသွားပြီဆိုရင်အဲ့ဒီပုတ်ဆွေးကျသွားတဲ့အသားတွေကမြေကြီးဩဇာတွေဖြစ်သွားရောအဲ့ဒီမြေကြီးဩဇာတွေကိုအားပြုပြီးတော့ပဲအဲ့ဒီအစီရနေပြီးတော့တစ်ခါထပြီးတော့သူကလည်းပဲအမြောက်ကလေးထွက်လာပြီးတော့ဟောသူကလည်းပေါက်တော့တာဗျာနော်ပြီးတော့ပေါက်တော့လဲအပင်ဖြစ်လာမှာပဲမဟုတ်လားအပင်ကနေပြီးပြီးတဲ့အသီးတွေကအစီရနေပြီးတော့အပင်ကိုဖြစ်စေတာကနော်အဲ့လိုတန်တရားလေကိုကြောင်းပြပါရစေ။နော်တိပိရဲ့တန်တရားလေကိုပေါ့ဗျာနော်။အဲ့လိုပဲဥမာတွေတိရိစ္ဆာန်တွေလည်းဒီလိုတန်တရားလေကြပါပဲ။ယုတ္တဝအသေးစိတ်တို့ကို
မလေးလာဘူးလို့သာမသိရတာလို့ပြောကြပါစို့နော်တို့တို့တခြားတခြားဖြစ်ရတယ်လည်းပဲအဲ့လိုသာပြလေကြတာပါပဲဗျာနော်အဲ့တော့တို့တို့ခုတို့တို့ရဲ့အတိရရဲ့လုံရရဲ့ဖြစ်ရရဲ့ဒီသုံးခုရဲ့တန်ရာလေဘုံကိုတို့တို့မြတ်စွာဘုရားဟောခဲ့တာဘူးဗျာဟောခဲ့တာဘာဖြစ်လို့ဟောခဲ့တာလဲဆိုတော့ဒီတိရရဲ့လုံရရဲ့ဖြစ်ရရဲ့ကလူအကျိုးမရှိတဲ့တိရတွေဖြစ်နေတယ်လူအကျိုးမရှိတဲ့လုံရတွေဖြစ်နေတယ်လူအကျိုးမရှိတဲ့ဖြစ်ရတွေဖြစ်နေတယ်ဗျာအကျိုးမရှိဘူးဆိုတာဘယ်လိုဖြစ်နေလဲဆိုတော့ဒီတိရကိုတိလိုက်တဲ့အတွက်လုံရကလည်းလုံရောအဲ့ဒီလုံရလုံတဲ့အတွက်ဖြစ်ရကလည်းဖြစ်ရောအဲ့ဒီဖြစ်ရကနေပြီးတော့ဖြစ်တဲ့အတွက်ကလည်းတိရကိုပြန်တိစေတာဗျာနော်ပြန်တိစေတဲ့အခါကျတော့ဒီအတိကြီးရဲ့လုံကြီးရဲ့ဖြစ်ကြီးရာဟောလူတွေမှာခြားခြားလဲနေတော့သူ့ကိုသူကမှွေနှောက်သွားတာဗျာမှွေနှောက်သွားတဲ့ခကြလူကပြောပစင်တော့ဟိုရှစ်မူးတယ်လို့ပြောတော့ပါဘောနော်ရစ်မူးဆိုတဲ့စကားကိုယ်တိုင်းကိုယ်တိုင်းကဟိုရစ်ဆိုတာကတော့ခြားခြားလဲတာကိုရစ်တယ်လို့ခေါ်ပဲချင်တယ်ဗျာနော်မူးတယ်ဆိုတာကတော့အဲ့လိုပဲသူ့အနေနဲ့အဲ့ထဲထဲမှာပဲနှောက်နေစီတာကိုမူးတယ်လို့ပြောတာနော်မူးနှောက်နှောက်ဖြစ်နေတာပေါ့နော်ဘာလို့မသိတော့ဘူးအဲ့ဒါရစ်မူးတယ်ပေါ့နော်ကိုယ်လည်းပဲပြည့်ရရလုံရရဖြည့်ရရဆိုတဲ့သုံးခုဟာရှင်းဘူးတာလင်းတော့တာလေတဲ့ကကြလူကအဲ့ဒီလေတဲ့ဟာလေတဲ့သားကောင်ဖြစ်သွားပါဗျာသူကအဲ့လိုသားကောင်ဖြစ်တဲ့ခါကျတော့ဒီသူကပြောလို့ဆိုရင်တော့ကောင်းခြင်းကိုတိတ်မသိတော့သူ့အတွက်နည်းနည်းအသုံးတဲ့လေးနဲ့ထင်နေသူတော့သိတာပါနော်သူ့အတွက်အသုံးမတဲ့ဘူးလို့ထင်နေသူဆိုရင်တော့သူကနေပြီးတော့ကျင့်တိုက်ပြီဟုတ်နော်အဲအဲ့လိုဖြစ်ပြီဆိုရင်တော့သူနဲ့သူ့ဘာဝကျင်နဲ့အချင်းမပြေဘူးဟုတ်နော်ဘာလို့အချင်းမပြေတာလဲဆိုရင်တော့သူရစ်မှုနေရောဘာလို့ရစ်မှုတာလို့ဆိုရင်တော့ခုနကသူ့ကိုယ်ရဲ့သဘာဝဖြစ်တဲ့အရာတွေကလဲနေတာဟုတ်ဗျာနော်သူ့ဒီမှားတာကနေပြီးမှားတာတင်ပြီးတော့ပါလားဆိုပြီးဩမှားတဲ့အလုပ်ကိုလုပ်နေတာပေါ့လားမှားတဲ့အလုပ်လုပ်ရင်လည်းမှားတဲ့အလုပ်လုပ်ပြီးပြီးရောလို့ပြီးသွားစေပါလားဆိုပြီးမှားတဲ့အဖြစ်ကလည်းဖြစ်တာပေါ့လားမားတဲ့ဖြစ်ဖြစ်လည်းမားတဲ့ဖြစ်ကနေဖြစ်ပြီးပြက်သွားပြီးတော့ပြီးရောဆိုတော့အဲ့ဒါဆိုရင်တော့လည်းမလဲဘူးရနော်ဟောခုတော့မဟုတ်ဘဲနဲ့မားတဲ့ဖြစ်ကနေပြီးတော့အညောက်ကလေးပေါက်လာပြီးတာလားဟုတ်နော်ဟောမားတဲ့အတိဝယ်ပြန်ပြီးတော့နိုးစီတာပေါ့လားဟောလို့ဆိုရင်တော့သူ့မှာပတ်ဝန်းကျင်ရှိတယ်ဘူးရနော်လူမှာပတ်ဝန်းကျင်ရှိတယ်လူမှာပတ်ဝန်းကျင်ရှိတယ်ဆိုတာအဲမြင်းစရာတွေလည်းပတ်ဝန်းကျင်ပဲပေါ့နော်လူရဲ့ကြားစရာတွေလည်းပေါင်းကျင်နေပဲပေါ့နော်အနာရတာအတွေ့အထိတွေလည်းပေါင်းကျင်နေပဲပေါ့နော်သူများတွေကကိုယ်ဆဲဆောင်တာတွေလည်းပေါင်းကျင်နေပဲဆက်ကျင်တာတွေလည်းပေါင်းကျင်နေပဲပေါ့လားအဲ့တော့အဲ့ဓာတွေကပေါင်းကျင်နေတာနေပြီးသူ့ပြန်ပြန်ပြီးတော့ဒီသူ့ရဲ့အိတ်နေတဲ့ကိလေသာဟောဗျာနော်အိတ်နေတဲ့ကိလေသာကိုနိုးအောင်နိုးကြတယ်ဗျာနော်နိုးတဲ့အခါကျတော့အဲ့ပေါင်းကျင်ကနိုးတာခံရပြီးခါလားအော်သူကနိုးတော့တာဗျာနော်အဲသူရဲ့ဒီအိတ်ဒီတဲ့ကိလေသာဆိုတာဘာကိလေသာတုံးလို့ပြောနော်ခုနကတော့လွန်ကျူးထားတဲ့ကိလေသာတွေပေါ့နော်ဝိတိတ်ကမကိလေသာတွေပေါ့ဝိတိတ်ကမကိလေသာတွေကဘယ်လိုဝိတိတ်ကမတွေကိုတယောက်နဲ့တယောက်ထိုးချိတ်ထားတဲ့ကိလေသာလားဝိတိတ်ကမလားဟုတ်နော်တယောက်နဲ့တယောက်ကူညီပေးကဖက်ရပြီးတော့နေကြတဲ့ကိလေသာလားဟုတ်နော်အဲဒါမှမဟုတ်လည်းပဲတယောက်ကိုတယောက်တခါနဲ့ဘလို့ဘာကိုအတိမလို့တော့ပဲနဲ့ရုပ်ပဲတည်ရဲ့ဆိုတဲ့ကိလေသာလားဟုတ်နော်ဒါမို့ဘာမှမရှိဘူးလို့တည်တဲ့ကိလေသာလားကိလေသာပုံစံတွေကလည်းအမျိုးမျိုးပြန်နော်ခုနဝိတိကပါကိလေသာဒီပုံစံအားလည်းပေါ့နော်တော့ဝင်တော့ပြောတော့တာ၄မျိုးရယ်လို့ပြောတာအခုတို့ရဲ့ကာဘကုတို့ရဲ့ယူပကုတို့ရဲ့အာယပကုတို့ရဲ့လို့၄မျိုးပြောတယ်ပြောတယ်နော်အခုတို့ရဲ့ပုံစံတွေကလည်းအမျိုးမျိုးပဲမဟုတ်လားကိုကြကြိတ်ကြရိုက်ကြပုတ်ကြဟုတ်နော်ကိုရဆိုးကြတတ်ကြဖြတ်ကြဟုတ်နော်မားကြယွင်းကြဟုတ်နော်လိန်ကြကောက်ကြဒါတွေကဝိတိတ်ကမကိလေသာရဲ့ပုံစံနေမဟုတ်လားအဲအဲ့ဒီကိလေသာပုံစံနေတိုင်းသူ့လောက်တာအဲ့ဒီအဲဝိတိတ်ကမတွေလောက်တာဆိုတော့ဟောသူ့ဒီမှာအိတ်တော့လေအိတ်ထိုင်အိတ်တာဗျာနော်တကယ်လို့လူတယောက်ကဟိုမှာအာကြီးတွေကြီးတွေကိုတွေ့တယ်ဆိုတော့ဒီကြီးတွေကိုတွေ့တယ်ဆိုတော့ဒီကြီးတွေကိုကဲမောင်းကြီးလှုပ်လိုက်မယ်တော့เนาะအဲမောင်းကြီးလှုပ်လိုက်မယ်ဆိုလို့ရှိရင်မောင်းပြောင်လှုပ်လိုက်လို့ရှိရင်တော့ဟောကြီးမောင်းကြီးဖြစ်တော့မှာပေါ့เนาะတကယ်လို့မှကြီးစီကြီးပြောင်လှုပ်လိုက်မယ်ဆိုတော့ဟောကြီးစီကြီးဖြစ်တော့မှာပေါ့လားတကယ်လို့ပါအဲ့ဒီကြီးတွေကိုခေါင်းလုံးကြီးပြောင်လှုပ်လိုက်မယ်ပါတော့ဗျာခေါင်းလုံးတော့လိုက်မယ်ဆိုရင်တော့ခေါင်းလုံးဖြစ်သွားမှာเนา
เออข้าวเล้าพี่ตาเลยข้าวเล้าพี่เองตู้ข้าวเล้ากูแม่ลาบีที่ขัดเนี่ยบ่าวจีนบ่เปียเนาะเออที่ขัดเนี่ยบ่าวจีนพี่เลยชิงข้าวเล้าอ่ะเข้าไปเลยน้ำไม่เข้าล่ะก็ละมาเนาะเออข้าวเล้าทูได้หาก็ล่ะเลยข้าวเล้าลาที่ไหนกว่าล่ะเนาะโตสุบีที่ขัดออกมาไม่พอล่ะเนาะพี่ดีเลยเตสุขัดมาไปบ่เนาะหมอสุยเลยทูสุบีขัดมาไปบ่ล่ะเพราะดูเล่าได้แต่ก็ผิดหาวอย่างเนาะเพราะดูมาผิดหาบาผิดเลยจริงๆเนี่ยตัวดูมีหลาล่ะตัวไม่มีอู้เนาะข้างหลังเนี่ยอ๋อตัวดูมีหลาล่ะไม่มีอู้เนาะแต่หมอเนี่ยอ๋อตัวดูมีหลาล่ะมีหลาครับพอจริงๆลาบีที่ไข่มาตัวนี้เราหมอตาถั่วล่ะเนาะล่ะจริงๆเนี่ยแหละเว้ยพอจริงๆลาบีที่ไข่มาเข้าใจป่ะเนาะตัวนี้จริงๆน่ะถั่วล่ะအဲ့လိုခေါင်းလောင်းကြီးကလည်းပဲဘောင်းကြီးလက်ခတ်ကြီးနဲ့တခါနဲ့ဒုံထဲဆိုထိုးလိုက်ပါခေါင်းလောင်းကြီးထွက်လာတာမဟုတ်လားအဲအဲ့လိုပဲဒီမှာလည်းပဲသူ့လည်းပဲဘောင်းကြီးရှိတာဟုတ်ရတော့လူပါလေဘောင်းကြီးရှိတော့ဟောဘောင်းကြီးကနေပြီးတခါလားအဲ့ကိုယ်စီမှာရှိနေတဲ့အိတ်နေတဲ့ကိလေသာကိုနှိုးတဲ့ဟာလားနှိုးတော့တာနော်အဲ့သူကနေသူလှုပ်ချင်တာတော့လှုပ်နေတယ်လှုပ်နေပြီပဲလို့လည်းပဲကိုယ့်ရဲ့ဒီအဲအဲ့နေတဲ့ကိလေသာကိုလို့အောင်တစ်နှစ်တော့မဟုတ်ဘူးဆိုရပါတော့နော်ဥပမာတော့အဲမောက်ထုတဲ့ခေါင်းလောင်းကမောက်ထုတဲ့လက်ဆက်ကဝတ်တည်နေလောက်ထားခြင်းနဲ့နော်အဲဒုတ်၆ရဲ့ထိပ်ပါဝတ်တည်လုံးပြီးတော့ထားတဲ့အဲလောက်ထားခြင်းနဲ့နော်အဲ့ဒီအဲမောက်ထုတဲ့လက်ဆက်နဲ့ခေါင်းလောင်းသွားထုကြည့်တော့မလားမြည်ပါမလားနော်မြည်ပါဘူးခင်ဗျာမြည်ဘူးနော်ကြီးကြီးသွားထက်လို့မြည်ပါမလားခင်ဗျာအမြည်ဘူးနော်ကြီးကြီးထုတဲ့တို့ကလည်းပဲဣတိတုဆိုပြီးတော့သက်ရှိတယ်ဟောလားဗျာအဲတကယ်လို့ခေါင်းလောင်းကိုထုတဲ့အဲခေါင်းလောင်းလက်ခတ်ပါနော်အဲခေါင်းလောင်းလက်ခတ်နဲ့ကြီးကြီးခတ်လို့ရပါမလားရဘူးအဲဒီအဲခေါင်းကြီးကြီးသွားလေးမောက်ထုတဲ့လက်ခတ်နဲ့ခေါင်းလောင်းကိုသွားထုလို့လည်းမရဘူးကြီးကြီးသွားခတ်လို့လည်းမရဘူးဟုတ်နော်သူ့နဲ့သူမိမညီမညီမမဟုတ်လားအဲမောင်းထူလိုက်ရင်တော့တခါနဲ့မောင်းကပြီးတော့တာနော်ဒီကဲလို့ခေါင်းလောင်းထိုးတဲ့လက်ချက်ကြီးဖြစ်တဲ့ထုံဆောင်ကြီးနဲ့နော်မောင်းကိုသွားထိုးကြည့်တော့ပါလားပြီးပါမလားနော်ကွဲသွားပါပါနော်အဲကွဲတော့ကောင်းပဲဒူးနဲ့မပြူခွမ်းဆိုကွဲသွားပါပါနော်အဲကြီးကြီးသွားထုလို့လည်းပဲဘယ်လိုလုပ်ကြည့်ပါအောင်နော်အဲကြီးကြီးတို့နဲ့ခေါင်းလောင်းသွားဟိုနဲ့မောင်းသွားထုရင်တော့လေမောင်းကြီးကွဲသွားပါပဲဗျာနော်အဲ့ဒါလိုပေါ့ဗျာပောင်းကြီးရဲ့အမျိုးမျိုးသောအာယုတွေကလည်းပဲသူ့အတွက်သူဖြစ်ခြင်းလို့ဖြစ်ပြီးရှိရှိကြပါလားအဲ့ဒီရှိနေတာတွေကအဲ့ဒီခုနကတော့အနုတ္တယလို့ဆိုတဲ့အဲအဲ့နေတဲ့ကိလေသာကိုလာနှိုးတာဟုတ်နော်အဲ့ဒီအဲ့နေရတဲ့ဘယ်မှာသွားပြီးအဲ့နေရလို့ဘုံတော်ထဲမှာအဲ့နေတာဗျာနော်ဘုံတော်ထဲမှာယုတ်ပစ္စည်းဖြစ်နေသူကနေပြီးတော့ဖြစ်တည်နေတာကိုအဲ့နေတယ်လို့ပြောတာပေါ့ဗျာနော်အဲ့ဒီအဲ့နေတာကိုဟောပေါ့ကျင်ကအာယုတစ်ခုကနေပြီးတော့အဲ့ဒီအာယုနေရာလည်းပဲတိပင်ကတိပင်အတိုင်းသူ့အတူပြင်မဲ့ပါနေတာမဟုတ်ဘူးရနော်အဲ့လူသူကလည်းကိုပေါ့ကျင်ကလူသူတွေကလည်းပဲလူသူဖြစ်နေသူ့အတူပေါ့ကျင်မှာနေနေတာမဟုတ်ဘူးရနော်ကျွတ်တော့လူတွေကိုလည်းပဲမျက်စိနဲ့ကြည့်လိုက်ကျွတ်တော့တော့ထဲကိုထဲမထဲဘူးလားနော်အဲ့တိပင်တွေကိုလည်းမျက်စိနဲ့ကြည့်လိုက်သူ့ဘာသူတော်ကြီးတဲ့တော်တဲ့သူ့ဘာသူနေနေမယ်ရွတ်တော့တော်တဲ့သွားလို့ရှိရင်အဲ့ဒီတိပင်းတွေကိုမျက်စိဘောက်ကနေပြီးတော့အုံတော်ထဲမတွင်းဘူးလားဗျာတွင်းတာပဲဟုတ်နော်အဲနားဘောက်ကနေလဲသူ့ရဲ့အတံပလန်နေတွင်းတာပဲနော်အဲ့လိုပဲနှာခေါင်းနေရှားတွေကိုရီးယားနေလဲတွင်းတာပဲဗျာနော်ဘယ်တွင်းတာတော့ဘယ်ရောက်တွင်းတာဘယ်ကိဆုံးတော့ပဲအုံတော်ဆုံးတာဟုတ်နော်အဲအုံတော်ရောက်ပြီလို့ရှိရင်အရင်ကရှိနေပြီသားဖြစ်တဲ့အိတ်နေတဲ့ကိလေသာတွေနဲ့အဲဟုတ်နော်အဖေပါပါကိလေသာဆိုတော့မေ့တော့ပါအဲဒုတိယကိလေသာဒီအနုတ္တိယကိလေသာတွေကိုသွားထိပြီဆိုလို့ရှိရင်ကတော့မထိရင်တော့လည်းမထဘူးညာတော့ထိပြီဆိုရင်တော့သွားနေပြီတော့အဲခေါင်းလောင်းကိုလက်ထက်ကသွားထိရင်ဒိုးဝဝဆိုပြီးတော့ခေါင်းလောင်းကပြီးသလိုပေါ့ဗျာကြီးစီကိုကြီးစီတူကြီးကသွားပြီးတော့ထူလိုက်ရင်တော့လည်းအဲဆိုတော့ပြီးတော့မှာမဟုတ်လားညာတော့အဲ့လိုမောင်းကိုမောင်းရဲ့လက်ထက်ကသွားထိလို့ရှိရင်လည်းမောင်းတော့မှပေးနာသွားထီလို့မရဘူးเนาะပူကြီးကိုသွားထီပါเนาะအဲဒါဆိုတော့ဒူးဆိုတော့ဘောက်သာခတ်တော့ပေါ့လားဗျာเนาะအဲအဲ့လိုမျိုးလိုပဲဒီအဲ့နေတဲ့ကိလေသာတွေကဒီအုံနောက်ထဲမှာရှိတယ်အုံနောက်ကလည်းပဲ
โอ้จุดด้วยดีคอมพิวเตอร์เนี่ยมาชี้นี่เลยเอาไว้เราเอาไว้เราไม่กล้าอู้ก่อนเนาะเอาไว้เราไม่กล้าอู้อ่ะอุ้งน้อยหาไว้หนีข้าเนาะคือแบบเราจีเมลุสระประตูบ้านเราติดติดจ้าจ้าเปลี่ยวใจเนี่ยหนีข้ามชี้ได้อู้หรือเปลี่ยวอะไรเนาะมันได้การได้ดาวเปลี่ยวอะไรท่านชาวตัวเองเนี่ยอุ้งน้อยเข้าหน้าช่องนี้เลยบอกว่าถ้าเราได้ใครได้ข้าพอะไรเนี่ยยากตัวเองโอ้โหเนาะแค่ท่านจีโน่ไอ้ที่เขาบอกบ่าวน่าหลุดเยอะสุดๆบ่าวน่าเด็ดพูดดูพูดดูอะไรพูดดูบริสุทธิ์บริการเขาหน้าวันนะพูดดูสาระทับบุกวันทับบุยไอเด็ดเขาหน้าวันจะเกิดเราจุดเราหน้าเลยทับบุยไอเด็ดทำไมเขาเนาะไอ้พูดดูคนเรียนพี่เด็ดนี่เขาหน้าจาระบริจาระขจาระถ้าพลายเด็ดสิยาระอะไรอย่างเนาะยุ่งเงี้ยด้วยจ้าบุเอยินดีในงานปีนี้เสร็จเดียวกันปีนี้เสร็จแล้วหูที่มองว่ายินดีในงานรู้เดียวรู้เดียวไม่เข้ามาเลยเนาะตัวสารีพัฒน์สาจีได้ที่สาวดีกุลุงกุลพัฒน์ตัวในงานสาจีได้ดีสุดแน่นอนสาวดีมาไม่ได้เอาอย่างเนาะกุลุงไอ้สาวดีไม่รู้เนี่ยโอ้เนาะกุลุงไอ้สาวดีไม่รู้เนี่ยเนาะตัวลูกเชียนเลยลูกเชียนไอ้อะไรไม่ดีเด็กลงห้างหมดลูกเชียนเออไม่เอาลบไปไหนเนี่ยดูที่อะไรไปแล้วยิ่งดูเต็มเลยสุดยิ่งดูทำเลยสุดยิ่งดูเต็มเลยสุดแล้วจงเห็นตัวสีสันเนี่ยอารมณ์ไปเมลูกย่อตาลาลูดาวสิเนี่ยมันมีเนี่ยเจ้าบุรุษพระบุรุษที่เนี่ยด้วยมันก็ความไม่ยากหรอกสุดแล้วหรอตอนนี้ได้ก็สาวเดียวพลายจ้าถ้าไม่ยังไม่รู้ยากหรอกไอ้สาวเนี่ยดูเขาได้ยากไหมเขาหรออ่าอ๋อเสียยิ่งรู้รู้ไอ้บ่เนี่ยเนาะเอออ๋อเสียเราไม่รู้รู้ไปว่ามันทำไมรู้อ๋อเสียไม่รู้เนาะยกตัวเลยไปจ้าเทเจ้ามือที่เขาเทเขาเราพะไรเนาะเนี่ยตัวว่าไปผิดผิดมาย่าด่าไปหมดละเออที่ชั่วเจ้าเลยเข้าสิ่งตรงเสียเราพะไรเนาะย่าด่าไปเนาะที่ชั่วเจ้าเลยจะเข้าหน้าเข้าในเลยไปย่าด่าไปหมดเนาะเออย่าไปเราที่ชั่วเจ้าเลยย่าบีเนาะนี่เออเนาะยกตัวเลยบีเนี่ยเทมาป่าเลยจุดดูยุติธรรมในมันนี่ว่าอุติลาอุสุเนอุติธรรมเนี่ยเอ็ดดีจามอนเนาะดูแลท้าวจ่าเนี่ยมาป่าเนี่ยอุติมังสุยสุเนปกุเนตุรัวเราไอ้ตัวเอ็นเอ็ดีเนี่ยด้วยแบบมองยาอุติมังสุยก็พวกกอบุเนี่ยพวกเลวุตังกอบุเนี่ยมาป่าเนี่ยอุติลาอุสุพวกกอบุเนี่ยมาป่าเนี่ยไม่โดนเนี่ยเราเข้าเด็กอุติกุเนี่ยมาบ่เนาะดูท้าวจ่าเราเราไม่จำถ้าพังนี่แหละจะถูกหรือเขาบอกว่าไม่เราถ้าเราอุติลาอุดูว่าเจ้ากูเดียนะเจ้าสีเดียนะจ้าเดียนะจ้าเลยถ้าจะเราอุติมองเสียเราเขาเบี้ยวตัวลงยังไม่เล่าไปเดียนะเลยอะไรตัวเราขวาตัวอะไรบ่เนาะอุติลาอุก็เราหน้าเลยชนะชนะหน้าเลยที่ว่าเนี่ยต้องชนะให้เราตัวรู้เขาอะไรเนาะอะไรเดียนะเนี่ยถ้าจะเราตัวสิ้นเวลาตัวแต่ว่าจะเจ้าเบี้ยวเลยครับมาแต่ว่าจะเจ้าซื้อซาตานี่นะจ๊ะแต่ว่าจะเจ้าสาวกูจ้าละบ่เนาะไอ้ตัวเราสาวแท้สาวกาเท่านั้นมาด้วยอะไรอยู่อย่างเนาะด้วยอะไรเราไอ้ลูกเจ้าไรเนาะแหละกูจ้าเรียกทั้งหลายจ้าเรียกทั้งหลายเนี่ยไอ้ลูกดีไอ้เจ้าอะไรสาวเลยไอ้ลูกสาวเดี๋ยวกูเรื่องเดียวไม่จบพักจ้าเลยกูอย่างเนาะแต่ว่าจะเจ้าสาวกูนั่นเขาต้องเอาพลายดานเนี่ยไม่ยุบยานไหนหนีไปยังสาวบ่บาไปเนี่ยบ่เนาะอาคือมีอะไรยาลายยาไม่อะไรตัวไอ้ลูกไอ้ยาอะไรไม่พี่อะไรตัวใครแบบนี้เลยตัวเนี่ยตัวเล่นยังไปขำมาเลยตัวที่ลูกย้อนเลยกันเนาะตัวยาละตัวเล่นยังไปขำมาลูกสุดเลยกันเยอะไม่ได้สุดตัวที่เนี่ยลูกย้อนมาบ่เนาะแต่ก็เลยแบบไม่เว้นนี่เขาเนาะเจริญนี่มาบ่เนาะยุโรปเนี่ยมาปารีสยานี่เพื่อนทารุเชนแต่ข้าเนี่ยพ่อเลยลีตัวเราไปหมดละยาสุดเลยมันก้าวเนาะแล้วอุนอกันเลยไอ้ที่คุณอาเราเปลี่ยนนี่ก็คุณอาสาจีได้เทียสาวดีอังกงลงตัวเขาเนี่ยมาชี้เนี่ยสุดเลยขนาดเราไอ้เราเดี๋ยวดูไม่ดีชนะแต่ก็เราไม่เปลี่ยนเราไปไหนเนี่ยสุดเองดูดีว่าบาริบีเมสันดูดูบ่เนี่ยแต่ไอ้ที่เราโกดาวจะเห็นดีแค่ไหนเนี่ยเนาะสุดแล้วเราถ้าอุนอกันสาวเอจังสาวเอจังเนี่ยเนี่ยเดี๋ยวไล่ด่าเลยเดี๋ยวจะมาเนาะเดี๋ยวเนี่ยเดี๋ยวก็เราไม่ดูว่าอย่างเนาะถ้าสุราเล่นเจ้าชายชิงเลยไหมย่าลอยเลยบ่เนาะเจ้าชายไม่ชิงเลยไม่ย่าลอยอู้บ่เนาะอ๋อดูว่าเรา
ဒါဘုဒ္ဓဘာသာရဲ့ editor ဆိုတော့ English လူတွေကိုသိကြီးတည်ဒါလောက်ရမဲ့လူတွေဟုတ်ဗျာနော်အဲလိုဆိုတော့ English ကောင်တော့ဖတ်လိုက်သိသွားတော့တာပေါ့နော်အဲပြီးတော့လည်းသတင်းတောက်လို့ဆိုတဲ့ခါကျတော့သတင်းတောက်ဆိုရင်တော့လုံးတဲ့အခါမှာဆိုတော့လည်းပဲအဲအရာဝတ္ထုတွေကိုအကျောင်းသားကလေးကရာဟုတက္ကသိုလ်ကျောင်းမှာကလေးကအကျောင်းသားဖြစ်နေတင်းတော့လောက်တာတက္ကသိုလ်ထဲမှာပေါ့နော်အဲလိုဆိုတဲ့ခါကျနောက်ကျတော့ဒါဘုဒ္ဓဘာသာတည်းစားပါအဲဒီဒါဖြစ်တာပေါ့နော်ဘုဒ္ဓဘာသာတည်းစားကဘူဝါလိအဒီတာဥဒိဋ္ဌိပြည့်အဲဥဒိဋ္ဌိပြည့်ရဲ့အတွေ့အကြုံကအဲလိုမျိုးလို့ဖြစ်တယ်ပေါ့နော်အဲ့တော့သူကအင်္ဂလိပ်လိုကခဏခဏကြက်နေကြချင်ဆိုတော့တစ်ခါလောက်မှတ်ပြီးသွားရင်မှတ်မိနေပြီပေါ့နော်အဲဆိုတကယ်အသုံးချမဲ့ဟာဖြစ်နေလို့အဲလိုမျိုးလို့ဖြစ်နေတဲ့အတွက်အောင်းနေမှာအင်္ဂလိပ်စာတင်ညာရဲ့အာကျောင်းသားတွေတဲ့သူကျောင်းသားတွေပြေးမယ်သူကထိုင်လိုက်တာနဲ့သူဒီလိုမျိုးလိုပြောတယ်ကနော်အဲဆိုလိုတာကတော့ဖြင့်ကျက်သားမရှိတဲ့လူကမမှတ်မိနိုင်ဘူးလေကျက်သားရှိတဲ့လူကတော့မှတ်မိတာပေါ့နော်အဲလိုပဲသူလည်းပဲစာအုပ်ကျက်သားရှိနေတဲ့ခါကျစာအုပ်မှတ်တတ်တာလို့ပြောရမှာပေါ့နော်အဲလိုပါပဲတကယ်ကတော့အုံနောက်ဆိုတာအပြိမက္ခဟာတွေတွင်းရတာဗျာနော်ပြိမက္ခဟာတွေတွင်းအဓိပ္ပာယ်ရှိတဲ့ဟာတွင်းတော့ကောင်းတာပေါ့အဓိပ္ပာယ်မရှိတာတွေပြန်တွင်းထားလို့ရှိရင်တော့အုံနောက်လေးတာရှိပါပဲနော်ဒီအုံနောက်ရှိတဲ့အတိုင်းလူကလည်းပဲယက်တီနေမှာမဟုတ်ဘူးပြလှုပ်ရှားနေပါအရာတော့လှုပ်ရှားနေမှာလို့ဆိုတဲ့အခါကျတော့လူကပြည့်ကြာတော့ခြားခြားလည်သွားလိမ့်မယ်လို့သူပြောရလိမ့်မယ်ပြနော်အုံနောက်ထဲဝင်နေတဲ့ဟာတွေအထွေထွေရဲ့ခြေလည်းပို့ပါမိပြီးကြလားလူရဲ့အပြောတွေအပြုတွေအနေတွေလည်းလှုပ်ရှားမှာမဟုတ်လားအော်အဲ့ဒီခုနတော့ဒီပါတယ်ပါကြီးလေးသာအနုတ္တိယကြီးလေးသာဒီအနုတ္တိယကြီးလေးသာကနပါဆိုပြီးတော့ကျွတ်ကပြောတယ်ပေါ့နော်ဒါလည်းကျွတ်လည်းတိတိပြောတာမဟုတ်ပါဘူးဗျာတော့သာကနေမိเจ้าဖြစ်နေရှိနေလို့သာဩဒီမိเจ้าကြီးတယ်လို့ဟာလို့ဆိုတာမျိုးလို့ပြောတတ်တာပါဗျာတော့အဲ့တော့ဒီကိလေသာကဟိုပရိယုဌာတာကိလေသာရဲ့အရေးအတွက်နဲ့အနုပြရဲ့ကိလေသာရဲ့အရေးအတွက်တော့ဘယ်တူပါမလဲပေါ့နော်အနုပြကိလေသာအိတ်နေတာလေပရိယုဌာတာကိလေသာထနေတာမဟုတ်လားအဲပရိယုဒ္ဓတာကိလေသာနဲ့ဝိတိကမကိလေသာအတူလို့လားဗျာနော်။ဟောဝိတိကမကိလေသာကြတော့အညာမြားဖြစ်ဆိုရင်ကာ၄ပါးတော့ရှိဟုတ်နော်။ကံတစ်ခုတည်းမှာတော့မှလည်းပဲအာခူတာတွေဆူတာတွေရောတတ်တာတွေဖြတ်တာတွေရောလိန်တာတွေကောက်တာတွေရောပါတာတွေရွေးတာတွေအကုန်ဆုံးလို့ပေါ့နော်။အဲ့တော့ပြောမစင်တော့ဝိတိကမကိလေသာလည်းပုံစံမျိုးမျိုးပေါ့နော်။အရေးအတွက်တော့ဘလောက်လို့ဆိုတာတိတိကျကျပြောဖို့မရနိုင်တော့ဖြစ်တော့မှာပေါ့နော်။အဲအဲ့လိုပဲဒါကအနုတ္တိယကိလေသာကြတော့ခုနပါပဲရှိတယ်ဒါလာပြီးပါဗျာเนาะဒါဟိုကနေပြီးတော့ညံသွင်းတယ်အကျိုးစားရပါเนาะအဲ့ဒီအနုတ္တိယကိလေသာကနေနောက်ကြရင်မလုပ်ပါလို့ဆိုရင်เนาะအနုတ္တိယကိလေသာကနေပြီးတော့ပြင်ပကအာယုတစ်ခုကသူ့ကိုအညောက်ပေါက်လာအောင်လှုပ်လိုက်ပြီးလို့ဆိုရင်သူ့လည်းပဲပရိယုဌာဏကိလေသာဖက်သူ့ပြောင်းပြီးပေါက်လာမှာပဲဗျာเนาะအဲ့ဒီလိုမျိုးလို့ဆိုတော့ဩဒီလူတွေအနေနဲ့မဆောင်ယူတိုက်တဲ့အရာတွေဟာလူပေါ်မှာဒီလိုလိမ့်ပတ်လဲပြီးတော့ဖြစ်ထွက်နေတာပါလားဆိုတော့ဟိုတော်ကြီးတဲ့မှာပေါ့မင်နေပေါ့လို့ပေါ့ဗျာနော်ပေါ့မင်နေဆိုတာသူ့အနေသူအဲအပင်ပေါ့ပင်ပေါ့ပြီးအတီးပြီးတော့မျိုးကြမျိုးကြပြီးတော့တခါနောက်တခါမိုးလိုပါလို့နေကြတဲ့ခါပင်ပေါ့ပြန်တယ်မဟုတ်လားဒီလိုနဲ့တော်ကြီးတွေဖြစ်လာတာဗျာနော်အဲ့ဒီတော်ကြီးတွေဖြစ်တဲ့ခါမှာဘယ်ပင်ကတော့ဘယ်ပင်ကိုနှိမ်ဘယ်ပင်ကတော့ဘယ်ပင်ကိုဖျက်ဒီလိုလည်းရှိမှာပေါ့နော်အဲတော်လေးသေးသေးကနေပြီးတော့တော်ကြီးကြီးဖြစ်တယ်ဆိုလို့ရှိရင်တော့သူကြောက်လို့ကျွန်းတော်ကြီးဖြစ်မယ်ဆိုရင်တခြားပင်သိမ့်မပေါက်ဘူးကျင်တော်ကြီးဖြစ်မယ်ဆိုရင်လည်းကျိုးပင်တူပါလို့ဆိုတော့သိမ့်မပေါက်ဘူးဟုတ်ပါတော့အကညင်တော်ကြီးဖြစ်မယ်ဆိုရင်လည်းကညင်ပင်လေးပဲတခါလည်းအဓိကပေါက်တာပေါ့နော်အဲအဲဒီလိုမျိုးလိုပဲစစ်ပင်ကလည်းတပင်နဲ့တပင်ကသူကနှိမ့်တဲ့သဘောရှိတယ်ဗျာနော်အဲသူ့အုပ်စုနဲ့သူနေတာလို့ပြောရမှာပေါ့နော်အခုလည်းပဲအဲ့ဒီတိုင်းပဲတခါနဲ့တကယ်ဒီဟာတွေကလည်းပဲသူ့အတွက်သူနှိမ်တော့သွားကြတာပေါ့နော်အဲ့တော့ဒီအနုတ္တိယကိလေသာတွေဟာလူတွေဒီမှာရှိနေတော့ဒီအနုတ္တိယကိလေသာတွေကနေပြီးဘာဝကျင်ရဲ့အနုတ္တိယကိလေသာနိုးလောက်တဲ့ဘာနိုးလောက်တဲ့ဘာဝကျင်နဲ့တိုးလို့ရှိရင်သူမသိဘူးနိုးတော့တာပဲနိုးပြီလို့ဆိုလို့ရှိရင်တော့ဖြင့်ပရိယုဌာဏကိလေသာကတော့မပေါ်မတတ်နိုင်ဘူးပေါ်ပါပဲအဲ့ပရိယုဌာဏကိလေသာပေါ်ရင်လည်းဝိတေကမကိလေသာဆိုလည်းမကျူးလွန်ရမနေဘူးကျူးလွန်မှာပဲဟုတ်တော့အဲ့တော့ဒီအချက်သုံးချက်ရဲ့အမှုစိတ်နဲ့လေပတ်ပုံကတော့ပြီးတော့တိနေကြဖို့ကောင်းတာပေါ့နော်အ
အတိနေမှပဲဒါကိုကျွတ်ရနေပြီသိကျွမ်းကျင်နေတာဖြစ်မှာပေါ့နော်သိကျွမ်းကျင်နေမှကိုယ့်ကိုယ်ကိုလည်းထိနေကြောက်နေတယ်အနေထားရောက်မှာမဟုတ်လားဗျာအဲ့တော့ဒါလေးကိုပဲကျွတ်တို့ဒီနေ့ချိန်လေးသိသွားဖြစ်တယ်ဒါဒီဟုတ်ချွတ်ကြတာဆိုနော်ဒါလေးပဲဝါစားတဲ့ထိမှဖြစ်နေသာသုတို့ကြီးခေါ်ပေးကြဗျာသာသုတ